ကျွန်တော်ဒုတိယပိုင်းလေးပြန်ပြီးတော့စကြအောင်နော်ဟိုကဓမ္မမစ်ရှင်တို့တီးပေးကြတာလက်ဖက်ငါကြရင်ကိုဂျာစတက်မွေးနေပါတဲ့အလားကိုဂျာစတက်အသက်32နှစ်မြောက်ကျင်းစတဲ့နေရာလေးတော့ကျောင်းဆက်ကမွေးနေတဲ့ဆောင်လေးပြလိုက်ကြည့်ရင်လည်းတော့အခု30ကျော်ပြီလား30ကျော်အေးအခု30ကျော်ပြီလား32ကျော်ပြီလားအေးမြောက်တော့များပါလေအခုကျွန်တော်တို့ဟိုနေထိုင်တဲ့တပားကြီးပေါ့လေအဲ့ဒါဘာမရှိဘူးကျွန်တော်တို့ကြည့်ကြည့်တာပါအဲ့ဒါကျွန်တော် blue plan နဲ့ဆိုတာလေအဲ့ဒီအကြောင်းလည်းကျွန်တော်နည်းနည်းလေးလေ့လာရမယ်။ဘာလို့လဲဆိုတော့ကျွန်တော်ဗုဒ္ဓရဲ့လောကရအကြောင်းလေ့လာမယ်ဆိုတော့ဒီဟာလေးတွေကမသိလို့ဖြစ်တော့ဘူး။အဲ့တော့အသုံးအနှုန်းလေးတွေကိုကျွန်တော်ပြောချင်တာကျွန်တော်ဗုဒ္ဓဘာသာမှာစัจ java လားလို့ပြောလိုက်တော့အဲ့ကဘာလုံးကြီးကိုသူကစัจ java လားပြောတာလေ။ဒါတော့အကုန်လုံးစာအုပ်တွေအားလုံးကလည်းဒီတိုင်းပဲကျွန်တော်တို့ကတင်ကြားပေးတဲ့ကျားရှာမရလေဒီဆက်ချော်လို့ဆိုတာဒါကြီးပဲဆိုတော့အဲ့လိုပြောလိုက်တာကတော့ဟုတ်တယ် Now follow on ပြောလာတဲ့ statement တွေကြတော့ရှေ့ကပြောတဲ့နောက်ကပြောနေတာအဲ့ဒါဘလို့မှစမှတ်တော့မရတော့ဘာကြောင့်လဲဆိုတော့ဥပမာအဖြစ်ဒီဟာကြီးကိုဆက်ချော်လာလို့ပြောလိုက်တဲ့အခါမှာဗုဒ္ဓစာပေတွေမှာမြင့်မို့တောင်ဒီဆက်ချော်လာရဲ့အလယ်မှာရှိတယ်ဆိုတော့အဲ့ဒီမှာကျွန်တော်လိုက်ရှာမြင့်မို့တောင်ဒီမှာဘယ်တော့မှမတွေ့တော့အဲ့ဒါတစ်ချက်နောက်ကသူတို့ပြောပုံရရှိလို့ရှင်ကျွန်တော်တို့နေထိုင်ရာဒီအိန္ဒိယပြည်နဲ့ကျွန်းတဲ့ဒီဟာကြီးကတောင်ကျွန်းဆိုရဲဇူဒီဘာလက်ကတောင်ကျွန်းဆိုတာဒါကြီးပဲတဲ့ဒါအဲ့လိုပြောလိုက်တာကတော့ဟုတ်တယ်ဒါပေမဲ့ statement တစ်ခုကိုပြောလိုက်လို့ရှင်နောက်ကဖြစ်လာမဲ့သူတို့ပြောထားတဲ့ statement တွေကိုပြန်ကြည့်မယ်ဆိုလို့ရှင်ရင်တောင်ကျွန်းသားတွေဟာအသက်ကအတဲ့ကျရှိတယ်တဲ့ဒါပြင်ဒါကြီးကဆက်ကြဝလာဆိုရင်ကျွန်တော်နေထိုင်တဲ့အိန္ဒိယပြည်ကတောင်ကျွန်းဆိုရင်မြောက်ကျွန်းကဗမာလဲလို့ပြောလိုက်တော့အမလီမြောက်ကျွန်းကလွယ်လွယ်လေးတဲ့မြောက်ကျွန်းဆိုတာဟဲ့တာပေါ့တဲ့ဒီမှာနေတဲ့အိုင်စလန်တို့နော်ဝေးတို့ဆိုတာမြောက်ကျွန်းပေါ့တဲ့အရှေ့ကျွန်းကြတော့အရှေ့ကျွန်းကတိတရုတ်တို့ဂျပန်တို့ကိုရီးယားတို့ပေါ့တဲ့အနောက်ကျွန်းဆိုတာဒါဆိုဟုတ်ပြီလက်ခံတယ်ကဲဒါဖြစ်ရင်စာထဲမှာကပြောထားတာမြောက်ကျွန်းသူတို့ဒီအသက်တစ်ထောင်လောက်တဲ့ကဲကျွန်တော်ကဘာလုံးကြီးမှာအသက်တစ်ထောင်လောက်ရတာရှားပြပါဆိုတော့အမဟုတ်ဒါရဖျားလက်တကဖြစ်ပါလိမ့်မယ်အဲ့လိုတွေပြောတဲ့အခါကျတော့ကျွန်တော်အရှင်းနဲ့အနောက်နေမငြီတဲ့အခါမှာကျွန်တော် Buddhist cosmology ကအဲဘဒူအားမှာတင့်ပြီးတော့ကျွန်တော်တို့အလေးနဲ့မထားတော့အဲ့ဒါကြောင့်ကျွန်တော်တို့တင်ပြနေတာကဗုဒ္ဓဘာသာရဲ့ cosmology ဟာလူကြီးစရာမဟုတ်ဘူးအခုသိပ္ပံပညာရှင်တွေတွေ့နေတဲ့ဟာနဲ့ကျွန်တော်တို့ဗုဒ္ဓဟောဝါနဲ့အမှန်အတူတူပါပဲဆိုတော့ကျွန်တော်တည့်ပြပြနေတာဒါကိုပြောနေတာအဲ့တော့ကျွန်တော်တို့အခုပြောနေတာတွေကအဘိဓမ္မာစာအုပ်ထဲမှာရေးထားတာနဲ့တွားပြီးတိုက်ဆိုင်မယ်ဆိုရင်ကျွန်တော်ပြောတာတွေကအကုန်လုံးက upside down ကြီးပဲအဲ့တော့ကျွန်တော်ဝေဖန်မဲ့လူတွေလည်းရှိမယ်လေဒါဘုရားဟောတာကိုစန့်ကျင်ပြီးတော့ပြောတယ်တို့ဘာလို့ဖြစ်လာမလဲတို့ကလည်းကျွန်တော်က food for thoughtအကြောင်းအရာတခုလေ့လာလို့ရှိရင်ငါဆရာတွေကပြောလို့ငါလက်ခံတယ်ဆိုတာမျိုးကိုမြတ်စွာဘုရားလည်းအားမပေးဘူးမြတ်စွာဘုရားဘာပြောလဲဆိုရင်ဘယ်လောက်ထိအောင်ပြောလဲဆိုရင်မြတ်စွာဘုရားတနေသောအခါမှာရှင်သာရိပုတ္တရာကိုမေးတယ်ပရိသတ်ရှင်မှာသာရိပုတ္တရာတဲ့ငါအခုပြောဟောနေတာတွေသင်လက်ခံသလားတဲ့ယုံကြည်သလားတဲ့ရှင်သာရိပုတ္တရာအရှင်ဘုရားပြောလို့လက်ခံတာမဟုတ်ပါဘူးဗျာတဲ့တပြည့်တော့ကိုယ်တိုင်ကိုယ်ကတွေ့လို့လက်ခံတာမှန်တာပါဗျာဆိုဘုရားဟာတာဓုခေါ်တယ်အဲ့လိုဖြစ်ရမယ်တဲ့ငါဖျားပြောလို့မင်းတို့လက်ခံတယ်ဆိုတော့ blind faith ကိုမြတ်စွာဘုရားလက်မခံဘူးကျွန်တော်တို့ကလည်းအဲ့ဒီမြတ်စွာဘုရားဟောကြားထားတဲ့အတိုင်းပဲဟာဒီမှာသိဗ္ဗံပညာရှိရဒီလိုတွေ့နေတယ်ကျွန်တော်တို့ Buddhist cosmology ကဒီလိုရှိပါတယ်ဒီလိုမဖြစ်နိုင်ဘူးလားဆိုတော့ကျွန်တော်တင်ပြတာလေဘုရားပြောတဲ့ဟာတွေမှားပါတယ်လို့လည်းကျွန်တော်ပြောတာမဟုတ်ဘူးသိဗ္ဗံပညာရှင်တွေပြောတာလည်းမှန်ပါတယ်လို့ပြောတာမဟုတ်ဘူးဒါကကျွန်တော်ကစဉ်းစားမယ်ချက်ကလေးဒီလိုရှိပါတယ်ဆိုတော့ကျွန်တော်ပြောပြချင်တော့အဲ့တော့ဒီကဘာလုံးကြီးကိုဆက်ကြဝလာလို့တွားခေါ်မယ်ဆိုရင်တော့အဲ့ဒါငါးပါးမှောက်သွားတယ်အဲ့ဒါဆိုရင်တော့ကျွန်တော်ဘလို့မှလုပ်မရဒါကြောင့်မလို့ကျွန်တော်ကပြန်ပြီးတော့လေ့လာတဲ့အခါမှာသိဗ္ဗံပညာရှင်တွေကဘလို့ခေါ်လဲဆိုတော့ဆက်ကြဝလာဆိုတာဒါမဟုတ်ဘူးတဲ့ဒါဟာဂျိုးပဲတဲ့ဩသူတို့ပြောတာဘာမှသိကြတာဒါ planet ဆိုတာဂျိုးပဲတဲ့ galaxy ဆိုတာတဲ့သူတို့ပြောပြမယ်တဲ့အဲ့ဒါသူကဘလို့ပြောလဲဆိုတာဟာလေးကိုကျွန်တော်ပုံကြော်ပြီးတော့ပြလိုက်လို့ရှိရင်ဘာမှမရှိဘူးကျွန်တော်တို့သဘောပေါက်သွားမှာပေါ့ကျွန်တော်ညာဘက်ကိုကောင်းကင်ကြည့်လိုက်လို့ရှင်ကျဲလေးတွေတွေ့တယ်လေအာကျဲလေးတွေကားတကယ်လာတာတဲ့ညာတစ်ခါကောင်းကင်ကဘုန်းကြီးဖြစ်နေအဲ့ဒီမှာဟာမကြီးမတွတ်နိုင်အောင်တစ်ခ
ခါတဲ့အဲ့ဒီဟာလေးနေရှိတော့ဒါလေးနဲ့ကျွန်တော်မျက်စိနဲ့ကြည့်လိုက်တဲ့ခါဒါကျဲလေးတွေပဲဆိုတော့ကျွန်တော်ကထင်နေတာတကယ်တော့အခု Harbor Space Station နဲ့ရိုက်တဲ့ခါကျတော့ကျွန်တော်တွေ့နေရတဲ့အဲ့ဒီအပြောက်ပြောက်လေးတကယ်တမ်းကျတော့အဲ့ဒါဘဲဥပုံတွေအရှေ့တွေအဲ့ဒါတကယ်တော့အဲ့ဒါလေ Galaxy တွေအနောက်ထောင်ကြီးရဲ့ဟာကြီးတည်းကဝေးလုံးအားကြီးတော့ကျွန်တော်မျက်လုံးထဲမှာကျဲပြောက်ကလေးတွေလို့မြင်နေရတာအဲ့ဒါကတဲ့ဟိုသိပ္ပံပညာရှင်တွေပြောနေတယ်ကျွန်တော်မြင်နေတဲ့ twinkle twinkle little stars ဆိုတာမဟုတ်ပါဘူးတဲ့အဲ့ဒါ galaxy ကြီးတွေတဲ့အဲ့ဒါကိုမှဆက်ကြမလားခေါ်ရပါတယ်တဲ့ဆိုတော့သူတို့ပြောတာတဘောကနည်းနည်းပို့ကြတယ်အဲ့တော့ကျွန်တော်ကပြောချင်တာကဒါကိုပြန်လာမယ်ဒီနေရာမှာလေအဲ့တော့သူတို့ကသိပ္ပံပညာရှင်တွေဘာပြောလဲဆိုတော့ကျွန်တော်ရဲ့ terminology ကတော့ဒီလိုရှိတယ်တဲ့သူတို့ကကျွန်တော်နေထိုင်ရကဘာကြီးဒီ planet ပဲဂျိုးတစ်ခုပဲ galaxy တို့ဆက်ကြပါလားလို့ပြောချင်လို့ရှိရင်တဲ့ galaxy ဆိုတာကကျွန်တော်တို့အရေးပတ်တယ်အများကြီးနဲ့တခါတဲ့ဒီလိုသွားပြီးတော့လဲပတ်နေတဲ့ဟာကြီးကိုကျွန်တော်ကဆက်ကြပါလားလို့ခေါ်တယ်တဲ့သိပ္ပံပညာရှင်ကအဲ့ဒီအလယ်မှာတဲ့အကြောင်းတွေဘာကြောင့်တောက်နေလဲဆိုတော့ကျွန်တော်တို့မသိသေးဘူးတဲ့သူလည်းစုံစမ်းနေတယ်သူတို့ကလည်းဒါ black hole ဆိုတာဖြစ်မယ်ဘာဖြစ်မယ်ညာပြီသူတို့ပြောနေတယ်ဘာဖြစ်လဲဆိုတော့ဒီမှာအလင်းအောင်ဖြတ်သွားလို့ရှိရင်လင်းအောင်ဒီဘက်ကိုဖောက်ဖွက်မလာဘူးလေဟောဒီနေရာဟာဒါ black hole ကြီးဖြစ်လို့အဲ့ဒီအကုန်လုံးအလင်းအောင်တော့မှမြိုချပလိုက်တယ်တဲ့သိပ္ပံပြန်ရှင်းတာသူတို့ကသူတို့အချင်းပြောနေတာလေအဲ့တော့ဘာဖြစ်လို့ဒီအလင်းအောင်ပေါက်မလာလဲဆိုတော့ကျွန်တော်တို့ကတက်နေပြလို့ရအဲ့တော့တက်ဒီသိပ္ပံပညာရှင်ရဲ့အယူဆ galaxy ဆိုတာဟာတဲ့ဒီဂျိုလေးတစ်ခုကိုပြောတာမဟုတ်ဘူးအဲ့ဒီလိုအရင်အဝိုင်းတစ်ခုလုံးဟာကြီးကိုစက်ကြပါလားလို့ခေါ်တယ်ဆိုတော့ကျွန်တော်တို့ကမြတ်စွာဘုရားဟောကြားတဲ့စာရင်ပြန်ကြည့်တဲ့အခါကျရင်မြတ်စွာဘုရားလည်းလွန်ခဲ့တဲ့နှစ်ပေါင်း 2,500 ကျော်ကအဲ့ဒီအတိုင်းပြောထားတာကိုဘယ်လိုသဘောကြောင့်ဒီကဘာလုံးဂျိုကြီးကိုစက်ကြပါလားသွားခေါ်လဲဆိုကျွန်တော်လည်းနားမလည်နိုင်အဲ့ပြန်လည်လာတဲ့အခါကျတော့မြတ်စွာဘုရားဒီလိုဟောထားတာ second we are wala de wethya dt sakka walan ne da myat saw bya paw da de pali saka a raw ta long yin pyan myo a dai mae chi le de khan yo second we are sa yatha bain hle bain lo yatha bain hle bain so ra ga chan lo de lo a pya a wain le a ra ko chan lo a chi lai mae soin daw a wain le twi le de yo ba da pyan ne lu de ya a di glou ji ko အဲ့ဒါရတာအဝိုင်းလေဒါအဆက်ကြဝလာပေါ်လို့ပြောလိုက်တာအမှတ်တမဲ့လို့ပြောသလိုဖြစ်သွားတယ်တကယ်တမ်းကျတော့ဒီအလုံးက globe အလုံးကြီးဒီမြတ်စွာဘုရားပြောတဲ့ second way ဆိုတာကအပြားအဝိုင်းယထာမိန်လက်နဲ့မိန်အဲ့ဒီမှာနေတဲ့ပြာကွာသွားပြီနောက်မြတ်စွာဘုရားပြောတယ်အဲ့ဒီအပြားအဝိုင်းဒီလိုအပြားအဝိုင်းကြီးဟာတဲ့လဲပတ်နေတယ်တဲ့နောက်ပြီးတော့အရင်ပတ်ကြီးလည်းရှိတယ်တဲ့မြတ်စွာဘုရားအဲ့ဒါကိုပဲဆက်ကြဝလာခေါ်တာတော့သိမ့်မပညာရှင်တွေလည်းပြောတယ်လေဒီမှာအရင်ပတ်နေနေတဲ့အဲ့ဒါကြီးက anti clockwise လဲနေတာတဲ့ဟောသိမ့်မပညာရှင်တွေတွေးတယ် definition နဲ့မြတ်စွာဘုရားပြောတဲ့ definition အတူတူပဲဘာဖြစ်လို့ကျွန်တော်တို့ကဒီဆက်ကြဝလာကိုဒီအလုံးကြီးကိုကဘာကြီးကိုဆက်ရအောင်ဆိုတော့အဲ့ဒါကအတိတ်ပဲကောက်ယူတဲ့လူတွေရဲ့အယူဆနဲ့ဖွင့်ဖြစ်ပြီးတော့ဒီလိုကွဲပြားသွားတာမြတ်စွာဘုရားပြောထားတာကနှစ်ပေါင်း 2,500 ကျော်ပြောထားတဲ့ definition ဒီယနေ့တွေ့နေတဲ့သိပ္ပံပညာရှင် definition နဲ့ထပ်တူပဲအဲ့တော့မြတ်စွာဘုရားမှန်တယ်အိဗေပြန်တဲ့လူတွေကအိဗေအကောက်လွဲလို့သာကျွန်တော်တို့မှာအခုဒုက္ခတွေဖြစ်နေတာတကယ်လို့သာတဲ့ကျွန်တော်တို့ကပြန်ပြီးတော့ခံမြင်ပြတယ်မြတ်စွာဘုရားကအခုလူတွေပြောနေတဲ့ဒီကဘာလုံးကြီးကိုသာဆက်ကြပါလားလို့ခေါ်မယ်ဆိုရင်မြတ်စွာဘုရားဟောရမယ်ပါဠိတော်ကဒီလိုဖြစ်ရမယ်တဲ့ဂောလဝိယဣမံဘူမိဝါလတိတိဆက်ကဝလာဂောလဆိုဂလုတ်လေဂလုတ်ဆိုတာအလုံးတော့ဂောလီလုံးဂောလီလုံးဆိုတာအဲ့ရင်တာကတော့ဂောလီလုံးဆိုတာဂလုတ်ဆိုတာအဲ့ရနေဖြစ်လာတဲ့ဝဟာရကတော့မြတ်စွာဘုရားဒီအလုံးကြီးတာရင်ဆက်ကြဝလာဆိုရင်တဲ့မြတ်စွာဘုရားပါဠိတော်ဒီလိုဟောရမှာဒီကဘာမြေကြီးဒီအလုံးကြီးနဲ့တူတော့ဒီကဘာမြေကြီးဒီလက်ပတ်နေဒီဖြစ်သောကြောင့်ဆက်ကြဝလာလို့ခေါ်တယ်လို့မြတ်စွာဘုရားပြောတင်တာတကယ်တော့မြတ်စွာဘုရားအဲ့လိုပြောတာမဟုတ်ဘူးမြတ်စွာဘုရားပြောတဲ့ဆက်ကြဝလာဒီအပြားအဝိုင်းယထာမိန်ကဲ့သို့ we are ဆိုတာကဲ့သို့ like just like တော့ second ဆိုတာကအဲ့ဒီယထာမိန်လဲမိန်လို့အပြားအဝိုင်းကြီးလဲပတ်နေတဲ့အတွက်ကြောင့်အဲ့ဒါကိုဆက်ကြဝလာလို့ခေါ်တယ်ဆိုတော့မြတ်စွာဘုရားရဲ့ definition နဲ့သိပ္ပံပညာရှင် definition ထပ်တူပဲအဲ့ဒါကိုဘာကြောင့်ကျွန်တော်တို့ဒီ globe ကြီးကိုဆက်ကြဝလာလို့ခေါ်လဲဆိုတာကိုကျွန်တော်ကပြောလို့မရတော့အဲ့သိပ္ပံပညာရှင်တွေကပြတယ်ဆက်ကြဝလာဆိုတာအဲ့ဒီတိုင်းပဲတဲ့ဟောကြည့်တေချာကြည့်လို့ရှိရင်ဒီမှာအရေးအပတ်နေရှိတယ်
အလဲမှာလည်းပဲတောက်ပြပြီးတော့အကြောင်းလေးတအားထွက်နေတယ်တဲ့မြတ်စွာဘုရားရဲ့စာအုပ်ဒီထဲမှာမြတ်စွာဘုရားဟောကြားတဲ့စာရင်းထဲမှာစัจจဝလာရဲ့အလဲမှာမြင့်မို့တောင်ရှိတယ်မြင့်မို့တောင်ရဲ့အထက်ဒီမှာယူစနာပေါင်းကျွန်တော်တို့ဟလာ 15,000 အကွာဝေးရှိတယ်အမျိုးမျိုးပေါ့အဲ့မှာနတ်ဘုံတွေရှိတယ်မြမဘုံတွေရှိတယ်မြမတွေကအယောင်တောက်တယ်ဒါကြောင့်မလို့ဒီနေရာအယောင်တောက်နေတယ်သိပ္ပံပညာရှင်တို့ကျွန်တော်တို့သွားပြီးတော့မင်းဘာဖြစ်လို့ဒီမှာအယောင်တောက်ကျွန်တော်မသိဘူးတဲ့သူတော့ရှင်းရှင်းပဲမသိရင်မသိဘူးပဲမသိဘူးတဲ့ဘာကြောင့်အယောင်တောက်နေလဲကျွန်တော်လေ့လာနေလို့ပဲဒီဟာတွေကဘာကြောင့်ဒီနေရာမှာစက်ကြဝလာတိုင်းမှာဒီအလဲမှာအယောင်တွေတောက်တောက်နေဆိုတော့မသိဘူးတဲ့ဒါတော့ကျွန်တော်ကအဲ့ရနေ conclusion ဆွဲမယ်ဆိုရင်32ဘုံဆိုတာတချို့ကထင်နေတာအဲ့ကျွန်တော်ဒီ planet ကြီးထဲမှာ32ဘုံရှိနေလို့ထင်နေတာအမှန်32ဘုံကြီးအဲ့ဒီ galaxy ထဲမှာရှိနေတဲ့တတ္တဝါတွေနေထိုင်ရာကို32ဘုံလို့ခေါ်တာလေအဲ့ကျွန်တော်တို့ကဒီနေရာလေးမှာ solar system ရှိမယ်ဆိုတော့ကျွန်တော်တို့လူသားတွေနေတဲ့နိုင်ငံမြန်မာတွေကဒီမှာနေရာ definition အရဆိုလို့ရှိရင်စัจจဝလာရဲ့အလယ်မှာမြင့်မို့တောင်ရှိတယ်လို့ပြောတယ်ဆိုတော့ဒီနေရာလေးကမြင့်မို့တောင်တည်ရှိရာဟုယူဆရသောစัจจဝလာ၏ဘဟုတဲ့ဒါကမြင့်မို့တောင်ဒီနေရာမှာပဲရှိရတယ်ပြောမယ်ဆိုမြတ်စွာဘုရားရဲ့ definition အဲ့ဒါကိုအသေးပါမြန်ကျွန်တော် black hole လို့ခေါ်တယ်တဲ့ဘာဖြစ်လို့လဲသူက black hole ခေါ်လဲအရင်သူတို့ကဒီ laboratory ထဲမှာသူတို့ကသူတို့ခါအလင်းအောင်နေဖြတ်ကြည့်တယ်ဖြတ်မသွားဘူးဖြတ်မသွားဘူးဆိုတော့သူက computer model နဲ့ဖြတ်မသွားတာဟာဒီကောင်ကနေပြီး gravity ကသိပ်များလို့လာသမျှဟာကိုသူတို့ခါ absorb လုပ်ချလိုက်လို့မထွက်မသွားဘူးအော်တကယ်လို့ဒီနေမှာပိတ်ထားတယ်မှာပြီးတော့တောင်နေပါရှိလို့ရှင်လေအလင်းအောင်ပဲဖြတ်သွားတော့မလဲအဲ့တော့ဒါတော့သိပ္ပံပညာရှင်တွေကဒါသူတို့ယူဆလို့သူတို့အဖြေရှာလို့မရသေးဘူးတဲ့အဲ့တော့ဒီနေရာလေးကတော့ဒီလိုပဲနောက်တစ်ခါဆက်ပြီးတော့သိပ္ပံပညာရှင်ကဘာဆက်တွေ့လဲဆိုတော့သူတို့ရဲ့ရှားဖွေတွေ့ရှိချက်ကလေဗုဒ္ဓဘာသာမြတ်စွာဘုရားဟောတာတာနေရာတထက်သေးကြီးပဲအဲ့ဒီစัจจဝလာဒီလိုစัจจဝလာအတန်းနေရှိတယ်ပေါ့အလဲမှာအဲ့လိုကြီးရှိတယ်တဲ့အဲကျွန်တော်တို့ရဲ့နေရာတဲ့တောင်ဘက်အချမ်းမှာရှိတယ်တဲ့ဒီစัจจဝလာရဲ့တောင်ဘက်ချမ်းမှာဒါကျွန်တော်တို့ရဲ့နေအဲ့ဒီနေရာမှာကျွန်တော်ရဲ့ solar system ရှိတယ်အဲ့ဒီနေရာမှာကျွန်တော်ကဘာရှိတယ်ဒါကြောင့်မြတ်စွာဘုရားကျွန်တော်တို့နေထိုင်ရနေရာကိုတောင်ကျွန်းလို့ပြောတာကဒါကိုသူကပြပြီးတော့ပြောတာအဲ့တော့သူကညင်းကြတယ်အာကာသတဲ့ရောက်သွားတဲ့အခါကျတော့အရှိအနောက်တောင်မြောက်ဆိုဘယ်လိုလုပ်ခွဲမလဲတဲ့သိပ္ပံပညာရှင်တွေကလည်းပြောတယ်သူကပြန်ဖြည့်ရှင်းထားတယ်သူတို့ကိုယ်တိုင်ကလည်းလက်ခံတယ်ကျွန်တော်တို့ကဘာမြင်ကြီးကြီးတဲ့ဟဲ့ဒီကျွန်တော်နေတဲ့ galaxy ကိုသူကနာမည်ပါခေါ်ဆိုမီလ်ကီဝေးလို့ခေါ်တယ်နွားနို့နဲ့တန်းဘာလို့ဆိုကျွန်တော်ဗမာပြောငကငွေတန်းငကငွေတန်းဆိုတာလေအဲ့ဒီအဖြူအောင်အတန်းကြီးဟာဒါကိုကျွန်တော်ကငကငွေတန်းလို့ခေါ်တော့ကျွန်တော်ကဒီနေရာလေးမှာနေတော့ကောင်းကင်မှာမြင်နေရတဲ့ဟာဒီတရားအတန်းကြီးတစ်ခုပေါ့ကျွန်တော်ကမြင်းမတော်ကိုမြင်းလုံးမြောက်တိတ်ဝေးလုံးအကြီးလို့အဲ့တော့ကျွန်တော်တို့နေထိုင်ရာဟိုက်ဒီကဘာမြေကြီးနဲ့နေရတဲ့ဒီဆက်ကြဝလာရဲ့တောင်ပိုင်းမှာရှိတယ်တိတ်ပါမြညာချက်လက်ခံတယ်မြတ်စွာဘုရားကလည်းကျွန်တော်တို့နေထိုင်ရာဟိုက်ဒီနေရာကြီးဒီဇဘူကြီးပါလက်ရတောင်ကျွန်းလို့ပြောထားတယ်ဆိုတော့ပြောခြင်းတဲ့အသေးပင်ကဟိုက်ဒီဆက်ကြဝလာကြီးမှာတဲ့ကျွန်တော်တို့တိတ်ပါမြညာချက်အမ်းစာလေးခုရှိတယ်တဲ့ဟောမြတ်စွာဘုရားကလည်းပြောထားကျွန်းကြီးလေးကျွန်းရှိတယ်တဲ့ကျွန်တော်တို့နေထိုင်ရသည်တောင်ကျွန်းဒါပေမဲ့မြောက်ကျွန်းဆိုတာတဏျာမှာရှိမှာပေါ့အရှိကျွန်းဆိုတာတဏျာမှာရှိမှာပေါ့အနောက်ကျွန်းဆိုတာတဏျာမှာရှိမှာဒီအမ်းစ်တစ်ခုမှာသိဗ္ဗံပညာရှင်တွေကတွေ့ရှိချက်ကဒီအမ်းစ်တစ်ခုမှာအခုလို solar system နေရလာရဲ့ဂျိုကိုလုံးနဲ့ရှိတဲ့ဟာတွေရှိတယ်ဟာဒီအမ်းတစ်ခုတစ်ခုမှာ100 billion ရှိတယ်အမ်းစလေးကူဆိုတော့400 billion အဲ့ဒီ galaxy တစ်ခုမှာရှိတယ်တဲ့အဲ့ကျွန်တော်တို့ကဒီ solar system လေးတော့မှကြော်ပြီးတော့မသွားနိုင်သေးတော့မြင့်မို့တောင်ကိုရောက်ဖို့ဆိုတော့မလွယ်ပါဘူးဒီအလဲကိုရောက်ဖို့ဆိုတော့မလွယ်ဘူးမြတ်စွာဘုရားလည်းပြောတယ်လူမရောက်မြင့်မို့တောင်ဆိုတာကိုပြောတာလေအဲ့ဒါကကျွန်တော်တို့ယူဆရတာကဒီနေရာဟာမြင့်မို့တောင်ရှိနိုင်တဲ့နေရာဖြစ်ရမယ်လို့ပဲကျွန်တော်ယူဆလို့ရတာပေါ့အဲ့တော့ကျွန်းကြီးအနေနဲ့ပတ်သက်လို့ခါပြောတဲ့အခါကျတော့သိပ္ပံပညာရှင်တွေသူတို့ကဘုရားစာပေကိုလေ့လာလို့မဟုတ်ဘူးเนาะသူတို့လေ့လာတာကသူကဘာတွေ့လဲဆိုရင်ကျွန်တော်နေထိုင်ရာ solar system ကြီးကြီးတဲ့ဒီ galaxy ရဲ့အောက်ဘက်မှာရှိတယ်အဲ့ဒါကိုသူတောင်ဘက်လိုယူဆတယ်ဆိုတော့မေးတဲ့လူကမေးတယ်အာကာသတဲ့ရောက်ပိုင်းအရှင်းနောက်တောင်မှာဆိုတာမရှိတော့ဘူးဒါပြန်ဘယ်လိုလုပ်ပြီးတော့ကျွန်တော်နေတဲ့နေထိုင်ရာကိုတောင်ကျွန်းတောင်ဘက်မှာရှိလို့ပြောတယ်ဆိုတော့သိပ္ပံပညာရှင်တွေပြောတယ်ခင်ဗျားတဲ့ map ကိုကြည့်လိုက်ပါတဲ့တဏျာတင်သွား map ကိုကြည့်လိုက်လို့ရှိရင် always စာအုပ်ကအချက်ပိုင်းကိုမြောက်လို့ပဲခေါ်တယ်စာအုပ်ကအောက်ဘက်ကိုတောင်လို့ပဲခေါ်တယ်။စာအုပ်ကအရှိဘက်ဆိုအရှိဒီဘက်ကလေဝဲဘက်ဆိုလို့ကျန်အောင်
အဲ့ဒါလိုပဲတဲ့ကျွန်တော်ကြည့်လိုက်တဲ့အခါမှာကျွန်တော်နေထိုင်ရာဟဲ့ဒီစက်တာဝလာကြီးရဲ့အောက်ဘက်မှာကျွန်တော်တို့ solar system ရှိလို့အောက်ဘက်မှာရှိတော့ကျွန်တော်တောင်ဘက်လိုယူဆလို့တဲ့ကျွန်တော်တို့ solar system ကတဲ့ဒီအမ်းချက်တောင်ဘက်မှာရှိတယ်လို့သိပ္ပံပညာရှင်ယူဆတယ်တဲ့သူတို့ကပြောတယ်အဲ့တော့မြတ်စွာဘုရားလည်းကျွန်တော်နေထိုင်ရာဒီကျွန်းကြီးဒီတောင်ကျွန်းလို့ပြောတယ်အိန္ဒိယပြည်ကိုတောင်ကျွန်းလို့မြတ်စွာဘုရားပြောတာမဟုတ်ဘူးအတိတ်ပဲပြန်တဲ့လူတွေကအိန္ဒိယပြည်ကိုသူကဇဗူဒီဘာလက်ရတောင်ကျွန်းလို့သူတို့ကသူတို့သဘောနဲ့သူတို့တပည့်အတိတ်ပဲပြန်ကြတယ်အဲ့တော့သိမ့်ပံပညာရှင်ကဘယ်လိုသွားတွေ့လဲဆိုတော့ဒီမှာအာမီလေးခုရှိတယ်အရှိဘက်ကအတန်းကိုဆက်ဂျီတီရီယပ်လို့ခေါ်တယ်အနောက်ဘက်ကလက်တန်းကိုဆန်တောရပ်လို့ခေါ်တယ်ကဘာကြီးရဲ့တောင်ဘက်အတန်းကိုကျွန်တော်တို့ကရှိနေတဲ့ကျွန်တော်တို့ solar system ဟာကို orion လို့ခေါ်တယ်တဲ့မြောက်ဘက်ကဟာကို perseus လို့ခေါ်တယ်တဲ့အတူကောအမှတ်မယ်ဆိုရင် scott လို့မှတ်ထားလိုက်ပါတဲ့ဟို scottish တွေလို့ပေါ့ဒီမှာက sagittarius ဒီမှာ centaurus orion ဟိုဘက်မှာကကျွန်တော်တို့ကဘုရားရှိတယ်လေအဲဒီမြောက်ဘက်ဟိုနေမြောက်ဘက်မှာကဘာလဲဟို perseus ဆိုရှိတယ် perseus ဆိုကဒီနေ့မှာမှ scott ဖြစ်ရမယ်ဒီနေ့မှာလေဟို scott ဆိုတာအဲ့ဒါလေးကျွန်တော်လည်းချက်မှားပါအဲ့တော့ scott ဟုတ် spp ပြဟုတ်အဲ့တော့စပူဒီပါလက်ရတောင်ချွန်းလေးနဲ့ပတ်သက်လို့ကျွန်တော်ဟိုဘက်ဒီဘက်ရှင်းကြည့်ဗုဒ္ဓဘာသာတွေပြောနေတာကအိန္ဒိယပြည်မြတ်စွာဘုရားဘုရားတွေဖွင့်သွားတဲ့နေရာတဲ့စပူဒီပါလက်ရတောင်ချွန်းတဲ့ဆိုတော့သိပ္ပံပညာရှင်တွေကပြန်ကြည့်တဲ့ခါကျသူတို့ကကဘာကြီးကိုကဘာလုံးကြီးကိုတစ်ဝက်ဝက်ချလိုက်တဲ့ line တစ် line ရှိတယ်အဲ့ဒါကို equator လို့ခေါ်တာပေါ့အဲ့ဒီ equator ကျွန်တော်စင်ကာပူနားကနေဖြတ်သွားတယ်လေကျွန်တော်က equator ရဲ့အထက်ဖက်မှာရှိရတယ်အဲ့တော့ကဘာကြီးကိုကျွန်တော်နေထိုင်ရာဂျိုကြီးကိုတဝဲဝဲမယ်ဆိုလို့ရှိရင် equator ရဲ့အပေါ်ပိုင်းအခြမ်းကို northern hemisphere လို့ခေါ်ပြီးတော့ equator ရဲ့တောင်ဘက်ကို southern hemisphere လို့ခေါ်တယ်။တကယ်တမ်းပြောကြမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေကတကယ်တမ်းပြောရင်ဟဲ့ဒီအိန္ဒိယပြည်လို့ဗမာပြည်လို့ဆိုတာကပ္ပရဲ့မြောက်ပိုင်းအခြမ်းမှာရှိနေလို့ကျွန်တော်တို့ကမြောက်ပိုင်းသားတွေလို့ပြောရင်ပိုတော့တဘာဝကြတယ်။ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ပြောနေတာကကျွန်တော်တို့ဒီအိန္ဒိယပြည်မြတ်စွာဘုရားပွင့်သွားတဲ့နေရာကိုကျွန်တော်တောင်ကျွန်းဆိုပြီးတော့ပြောနေတော့အဲအသေးပဲတိတ်ပြီးတော့တဘာဝမကြတော့အဲ့တော့ဒီကရန်ပြောမယ်ဆိုရင်ကျွန်တော်ကမြောက်ပိုင်းသားတွေကိုပြောရအဲ့တော့မြတ်စွာဘုရားကဘာပြောလဲဆိုရင်စာအုပ်ထဲမှာလीအဲ့တော့ကျွန်းကြီးလေးခုရှိတယ်တဲ့ဆိုတော့ခုနသိမ့်ပါပညာရှင်တွေပြောသလိုကျွန်တော်သိမ့်ပါပညာရှင်เนี่ยကျွန်တော်တို့ကနေတာကတောင်ပဲကျွန်းမှာဒီနေရာလောက်မှာကျွန်တော်ကရှိမယ်မြတ်စွာဘုရားပြောတာကျွန်းကြီးလေးကျွန်းမှာတဲ့အရှိဘက်မှာလည်းရှိသတ္တဝါတွေရှိတယ်အနောက်ဘက်မှာလည်းကျွန်တော်တို့လိုပဲလူသတ္တဝါတွေနေတာရှိတယ်တဲ့ဒါကတော့ကျွန်တော်တို့နေတာအဲ့တော့မြတ်စွာဘုရားရဲ့ခေါ်ကြတဲ့စာအုပ်ဒီထဲမှာဒီသတ္တဝါတွေရဲ့အသက်တန်းကိုကြည့်မယ်ဆိုလို့ရှိရင်အရှိမနေတဲ့အရှိကျွန်းသားတွေကအသက်900နေရတယ်အရှိ900နောက်900နှစ်မြောက်မှာ1000မြဲတဲ့မြောက်ကျွန်းသူတွေကတဲ့တီကြသည်ထိုနလီရှိသည်တောင်ကျွန်းမှာတဲ့ကျွန်တော်တို့ရဲ့အသက်ကအတိုးအလျော်ရှိတယ်ဟုတ်တယ်ပေါ့ကျွန်တော်တို့ကငွေပြီးတော့တလားနဲ့သေးတယ်လို့ရှိတယ်15ရက်နဲ့သေးတယ်လို့ရှိတယ်အသက်60သေးတယ်လို့ရှိတယ်ကျွန်တော်တို့ရဲ့အသက်ကအတိအကျမရှိဘူးဖျားဟောဆောင်ဒီမှာဒီတိုင်းရေးထားတယ်သိပ္ပံပညာရှင်တွေကတော့ဒီကျွန်းတွေကိုသူကမသိသေးတော့ကျွန်တော်တို့ရဲ့အသက်ကအတိအကျမရှိဘူးအတူတူပဲမြတ်စွာဘုရားပြောရတယ်အတူတူပဲအဲ့တော့ကျွန်တော်တို့ပြောချင်တာကကောင်းပြီကျွန်တော်နေထိုင်ရာအိန္ဒိယပြည်ကြီးကိုတောင်ကျွန်းလို့ပြောရင်အသက်900ရှိတဲ့မြောက်ကျွန်းကဘယ်မှာလဲပျော်ရှားပြသမှာဆိုတော့အသက်900မပြောနဲ့အသက်100နှစ်ရှိတဲ့လူတော်တော်ရှားနေပြီအသက်900ဆိုလဲဝေလာဝေအသက်1000ဆိုပြောမြင်တယ်ဟောဘုရားရဲ့ဆောင်းတဲ့မှာမြောက်ကျွန်းသူတွေဟာအသက်1000မွေးလာပြီးတဲ့နောက်ပိုင်းမှာအရွယ်တွေကလည်းပဲကျွန်တော်တို့လိုအခုလိုအလှတွေပဲပြင်ဆင်လို့ဆိုမွေးတဲ့ကွာ session နဲ့ session နဲ့သားတပီအရွယ်တွေအရွယ်ကအများရန်တင်နေတာသူတို့မှာကကျွန်တော်တို့လိုစကားပင်နေဆိုင်ဂျုံနေဆိုင်ပြီးစားတယ်တော့ပဒေတာပင်လို့ခေါ်တယ်။ဒါသူကလိုချင်တဲ့ဟာသူတို့အိမ်ခြံထဲမှာဆီယာပင်ကိုသွားသွားပြီးစားလို့ရတယ်တဲ့။အဲဒီမှာလိုရတယ်ကုန်ရတယ်။အဲတော့မြောက်ကျွန်းသူတွေကအသက်1000နေရတယ်။ဒီမှာ900အနောက်ကျွန်းမှာ900ကျွန်တော်တို့ကအတိုးကျရှိလို့ဖျားတို့မြည်သည်အနိစ္စဒုက္ခအနတ္တကိုမြင်လွယ်သောကျွန်းနေမှာပဲပွင့်နေရှိတဲ့အတွက်ကြောင့်မြတ်စွာဘုရားကြီးကျွန်တော်တို့ blue net ဒီ blue planet မှာလာပြီးတော့ဖျားပွင့်ရတာအတိတ်ပဲရှင်းရှင်းလေးဒီမှာသွားပြီးတော့အနိစ္စဒုက္ခတွေရှိကျွန်းတွေသွားပြောလို့နားမလည်ဘူးဒီမှာပြောလဲနားမလည်ဘူးဒီမှာပြောလဲနားမလည်ဘူးမြတ်စွာဘုရားတို့မြည်သည်အဲဒီအသက်အတူဆုံးအတက်ကြရှိတဲ့အနိစ္စဒုက္ခအနတ္တကိုမြင်လွယ်တဲ့ကျွန်းနေမှာပဲဖျားလာပွင့်ရိုးရှိလို့
ကျွန်တော်တို့ဒီ blue planet မှာကျွန်တော်တို့ဖျားတွေလာပွင့်ဒါပေမဲ့လို့ဘုရားရဲ့နေရာမှာအရာဖျားတဆူပွင့်သွားတဲ့နေရာမှာဆိုရင်နောင်ပွင့်မယ်ပွင့်မယ်ဖျားတယ်အဲ့ဒီမှာပဲပွင့်နေရှိတယ်ကျွန်တော်တို့ဒီဘန္ဒကဘာကြီးမှာဖျားငါးစုပွင့်တော့အိန္ဒိယမှာပဲကျွန်တော်ပွင့်ပွင့်သွားကြတယ်အဲ့ဒါကိုပဲကျွန်တော်တို့နေရာအိန္ဒိယပြည်ကြီးဟာအဲဒီတောင်ကျွန်းမှာလို့ပြောရင်ဒီစကားနဲ့ပြန်ပြီးတော့အဲ့ဒီပြောတဲ့ပုံကိုယ်တွေကိုမေးလို့ရှင်တို့ပြန်ဖြေလို့မရဘူးဒါကြောင့်မလို့ကျွန်တော်ပြောချင်တာကစာပေတစ်ခုကိုလေ့လာလို့ရှိရင်ဒီဘက်ကအဆူနဲ့ဟိုဘက်ကဆိုဘယ်သူမှန်တယ်လို့မပြောဘဲနဲ့ကိုယ့်အကိုစဉ်းစားကြည့်ဘယ်ဟာဖြစ်နိုင်တယ်လဲဆိုရင်ကျွန်တော်တို့ယူဆပုံအရကတော့အခုကျွန်တော်နေထိုင်ရကဘာကြီးနဲ့ solar system ရှိတာဟာဒီစက်ကြဝဠာကြီးရဲ့တောင်ဘက်မှာရှိလို့ကျွန်တော်တို့ဒီကဘာလုံးကြီးတစ်ခုလုံးကိုတောင်ကျွန်းသားလို့ခေါ်ရင်ပို့ပြီးတော့တင့်ရောပဲ။ဘာဖြစ်လဲကျွန်တော်တို့ရဲ့ဒီကဘာတစ်ကဘာကြီးလုံးမှာရှိတဲ့အတက်တွေဟာအတက်ကြအဒီတရမ်းမရှိဘူးအတက်ကြပဲရှိလို့ကျွန်တော်တို့တောင်ကျွန်းသားလို့ခေါ်မယ်ဟဲ့ကဘာကြီးတစ်ခုလုံးကိုဆိုရင်ကျွန်တော်ကသဘောကျပို့ပြချအဲ့ဒါလေးကိုကျွန်တော်ပြောပြချင်လို့အဲ့ဒါကြောင့်တခါမြတ်စွာဘုရားပြောသွားတဲ့ Buddhist cosmology ကအခု science တမားတွေတွေ့နေတာနဲ့ဘယ်လောက်ရှိအောင်တူတယ်လဲဆိုတော့ပြောပြချင်လို့ဒီမှာ science တမားတွေကပြောတယ်တဲ့နေကိုဝင်းရံပြီးတော့ပတ်နေတဲ့ဂျိုရီလာတွေအဲ့ဒီ system တကူတဲ့ solar system ခေါ်တယ်တဲ့အိမ်မှာပညာရှင်တွေကအခုတို့ကအဲ့လိုတွေ့ထားကြတယ်တို့တွေ့တာတိတ်တာတို့နှစ်300ပဲရှိသေးတာမြတ်စွာဘုရားနှစ်ပေါင်း2500ကျော်က solar system တော့မြတ်စွာဘုရားပြောမသွားဘူးမြတ်စွာဘုရားဘာဟောသွားလဲသူရိယယထကဟသမုဟာတဲ့ဆိုအဲ့ဒါကိုဘာသာပြန်ကြည့်တော့သူရိယဆိုနေလုံးယထကဟဆိုကဟဆိုဂျိုယထဆိုထိုးထိုးသောဂျိုများနဲ့နေကိုပတ်နေကိုအပြည့်ပြည့်ထိုးထိုးသောဂျိုများအတူတကွရှိတဲ့နေရာကိုတဲ့မြတ်စွာဘုရားကတော့သူရိယယထကဟသမုဟခေါ်ပါတယ်တဲ့သူကတခုတနည်းအားဖြင့်ສຸລະစက်ကြဝဠာလို့လည်းခေါ်တယ်အဲ့ဒါအမှန်တကယ်တမ်းကျတော့မြတ်စွာဘုရားပြောတဲ့ system အရဆိုရင်နေကိုအမီပြုတ်ပြီးတော့နေသွားတဲ့ဂျိုတွေရှိသောအတိုင်းဝိုင်းကိုသိပ္ပံပညာရှင်တဲ့ solar system ခေါ်တယ်သူတို့ကတခါတနည်းအားဖြင့် mini world system လို့ခေါ်တယ်မြတ်စွာဘုရားကတော့ဒီလိုခေါ်တယ်အခေါ်အဝေါ်လေးသာပြောင်းသွားတာသဘောတဘာဝအနှစ်အတိတ်ပဲကအတူတူပဲဆိုတော့မြတ်စွာဘုရားနှစ်ပေါင်း2500ကျော်က solar system ရှိတယ်ဆိုတော့အတိအကျပြောသွားပြီးသားအဲ့ဒါကိုကျွန်တော်တို့ကတမျိုးယူဆနေကြတယ်အဲ့တော့ဒါကျွန်တော်ရဲ့ solar system ကျွန်တော်တို့ဒီမှာနေရှိတယ်နေနဲ့ကာယက mercury တော့ venus ဒီမှာ earth ဒီမှာ mars ရှိတယ်ဒီလိုသွားနေကြတာအဲကျွန်တော်တို့တွေကဒီကနေပြီးတော့ rocket တွေလှုပ်ပြီးတော့ကားတယ်ဟိုဒီ satellite ဥစားတွေပို့ပေးမယ်လို့ဒီ solar system ကချော်ပြီးတော့ကျွန်တော်သွားလို့မရသေးဘူးကျွန်တော်ကဒီပါပဲသွားရင်လည်းပဲဆိုဒီဘက်ကိုလာလို့မရဘူးလို့ဆိုအဲကားတယ်ဟိုလောင်ကျွန်းပြီးတော့ပျက်စီးသွားမှာဆိုအဲ့တော့ကျွန်တော်တို့ရဲ့ဒါ solar system ကဒီလိုရှိတခါဗုဒ္ဓဘာသာမှာဓမ္မမိတ်ဆွေတို့စာအုပ်တွေဖတ်ရင်တွေ့နေမယ်ဇာတိခေဒီခါနောက်ရှိသေးတယ်ဒီမှာခေတည်လေခေသုံးခေဖြစ်တယ်ကျွန်တော်တို့ဥစ္စာတွေလေဇာတိခေအာနာခေဝိဒ္ယခေအဲ့တော့ဗုဒ္ဓဘာသာဆရာတွေကိုကျွန်တော်တို့ကပြန်ပြီးတော့နေဝန်တစ်ခုထုတ်ချင်တယ်ဇာတိခေတဲ့အဲ့ဒီဇာတိခေဗုဒ္ဓဘာသာမှာရှိတဲ့ဇာတိခေကလည်းသိဗ္ဗံပညာရှင်တွေနဲ့ဝါတူနေပြန်တယ်အမှန်တော့သိဗ္ဗံပညာရှင်တွေတွေ့ရှိချက်ကဖျားတွေ့ထားတဲ့ပြောထားတဲ့ဟာနဲ့လာလာပြီးတော့ထပ်နေတာဟတ်နေတာအဲ့တော့ဘလို့ဟတ်တယ်လဲဆိုတော့မြတ်စွာဘုရားကဘာပြောလဲဆိုရင်တဲ့အဲ့ဒီဇာတိခေဆိုတာဟာတဲ့အခုကျွန်တော်နေထိုင်ရဒီ galaxy စัจ java လာကြီးကိုဗဟိုပြုတ်ပြီးတော့သူ့ပတ်ဝန်းကျင်မှာတသောင်းသောစัจ java လာဓမ္မမိတ်ဆွေတို့ကျွန်တော်ခဏတွေ့မနေ့တသောင်းသောစัจ java လာနတ်မြမအပေါင်းတို့ဒီမြတ်စွာဘုရားဓမ္မစัจ java ဟောတဲ့နေရာကိုလာကြတယ်ပါကြတယ်ညာကြတယ်ကျွန်တော်လေ့လာနေတဲ့အခါကျတော့အဲ့ဒီကျွန်တော်တို့ဗုဒ္ဓဘာသာမှာကြတော့ကျွန်တော်တို့နေထိုင်ရစัจ java လာရဲ့ပတ်ဝန်းကျင်မှာအဲ့ဒီလို galaxy ပေါင်းတသောင်းကိုကျွန်တော်ကစัจ java လာတိုက်တသောင်းလို့ခေါ်လိုက်တယ်အဲ့ဒါကိုဗုဒ္ဓဘာသာရဲ့ဝေါဟာရယဇာတိခေလို့ခေါ်တယ်အဲ့တော့သိဗ္ဗပညာရှင်တွေကသူတို့ကလက်ခံတယ်ကျွန်တော်တို့နေတဲ့အဲ့ဒီစัจ java လာရဲ့ပတ်ဝန်းကျင်ဘာပဲกว่าသွားလဲဆိုတော့သိဗ္ဗပညာရှင်တွေကတသောင်းမကောက်သူတို့10 million အဲ့ဒီရှိတဲ့ system ကိုတို့က middle world system လို့ခေါ်တယ်တဲ့ဟောကျွန်တော်တို့မြတ်စွာဘုရားကတော့တသောင်းတို့ကတော့ဆယ်သန်းဒါရီကနံပါတ်၄အရင်ကသဘောတဘာဝအနှစ်သာရကိုကြည့်မြတ်စွာဘုရားပြောသွားတဲ့ system မှာလဲဟောကျွန်တော်တို့နေထိုင်ရစัจ java လာကြီးကိုဗဟိုပြုပြီးတော့တသောင်းသောစัจ java လာရှိတဲ့နေရာကိုဇာတိခေလို့ခေါ်တယ်တဲ့ဇာတ province လို့ခေါ်တယ်ကျွန်တော်တို့ကဒီမှာနေတယ်ဆိုပါတော့အဲအိမ်မှာရှိတဲ့တသောင်းဆိုတာဒါဇာတိခေဆိုတော့အနိဗ္ဗာန်စာအုပ်တွေဖတ်ကြည့်ရင်ခင်ဗျာအဲဇာတိခေကိုဘယ်လိုပြန်ထားလဲဆိုတော့
ရှေ့ရအထာတခါဆက်အထာကရာဆရာတို့တွေကဇာတိခေဆိုတာတဲ့တို့တွေနေထိုင်ရာဆက်ကြဝလာနဲ့အတူတူတပြိုင်နဲ့တည်းဖြစ်လာလို့ဇာတိဆိုတာဖြစ်တာလေတပြိုင်နဲ့တည်းဖြစ်လာလို့အဲ့ဒီဆက်ကြဝလာတိုက်တောင်းကိုဇာတိခေလို့ခေါ်တယ်တဲ့ဇာတိကအဲ့လိုရေးတယ်အဲ့ကျွန်တော်ကမေးတယ်ဟုတ်ပြီဇာတိခေကဒါဆက်ကြဝလာကြီးတောင်းလုံးကတစ်ချိန်တည်းမှာအတူတူဖြစ်လာလို့ဇာတိခေခေါ်တယ်ဆိုတော့ဒီဆက်ကြဝလာဒီလောက်ကျေပြန့်နေတဲ့ဆက်ကြဝလာတစ်ချိန်တည်းမှာတပြိုင်တည်းဖြစ်တယ်ဆိုတော့တိတ်တဘာမကြောက်အဲသိမှပညာရှင်ဘက်ကပြောထားတဲ့ဟာကိုကျွန်တော်လေ့လာတဲ့အခါသူတို့ကတော့အဲ့လိုမပြောဘူးဆက်ကြဝလာတွေကဖြစ်တဲ့ဆက်ကြဝလာတွေရှိလို့ပြန့်နေတဲ့ဆက်ကြဝလာတွေရှိတယ်တဲ့ဒါမျိုးတစ်ချိန်တည်းမှာဒီတော့တပေါင်းလို့10မီလီတော့တပြိုင်တည်းဖြစ်တယ်ဆိုတာသူတို့မတွေ့သေးဘူးတဲ့ကျွန်တော်တို့ကပြန်မေးတယ်ဟုတ်ပြီအခုဗုဒ္ဓဘာသာရဲ့ပြောပုံရအပြိုင်နဲ့တည်းဖြစ်တဲ့ဆိုတော့ဒါကိုဇာတိခေလို့ခေါ်တယ်အတိပဲပြန်ကျင်တာကဇာတိဆိုတာဖြစ်တယ်လို့ပြောတော့မြတ်စွာဘုရားကလေးတင်ခြင်းနဲ့ကဘာတသိန်းကျွန်တော်တို့ပါရမီဖြစ်လာတော့ကျွန်တော်တို့အခုနေထိုင်ရာဒီ blue planet မှာပဲမြတ်စွာဘုရားပါရမီဖြစ်လာပါသလားလို့မင်းပြေလို့မရမြောင်းတို့အဲ့ဒါလိုဖြေမယ်ဆိုလို့ရှိရင်လေမြတ်စွာဘုရားရဲ့အနိစ္စလက္ခဏာကိုဆန့်ကျင်ရရောက်သွားတယ်။ဟောကျွန်တော်တို့ကဘာကြီးကလည်းပြက်လိုက်ဖြစ်လိုက်ပဲလေ။လေးတင်ချင်းတဲ့ကဘာတသိန်းတိကျန်နောက်မှာတုံညာအလုံးပေါင်း140ရှိတဲ့ဒီကပ်ပါကြီးအဲ့ဒါမျိုးကလေးတင်ချင်းပြီးတော့ကဘာတသိန်းဆိုတော့ဒီကဘာကြီးပေါ်မှာမြတ်စွာဘုရားဟာတတ္တဝါတွေဖြစ်လိုက်၊လူဖြစ်လိုက်၊တိရိစ္ဆာန်ဖြစ်လိုက်ပြီးတော့ပါရမီဒီမှာဖြစ်လိုက်ဒီမှာပဲဘုရားဖြစ်တယ်လို့ပြောလို့ရှိရင်တဘာဝမကြ။ကျွန်တော်တို့ကပြန်မေးချင်တာကဒါဖြစ်ရင်မြတ်စွာဘုရားပါရမီတွေဖြစ်လာတဲ့အခါမှာအခုကျွန်တော်တို့နေထိုင်ရာအခုကဘာမြေလုံးကြီးအပါဝင်ဆက်ကြပါလားအပြင်ခုနပြောနေတဲ့ဇာတိခေတ္တဒိဗေယဇာတိဆိုတော့ဒီဒီမှာကောမြတ်စွာဘုရားကတတ္တဝါတွေဖြစ်ပြီးတော့ပါရမီတွေဖြစ်လာတော့မဖြစ်နိုင်ဘူးလားလို့မေးတဲ့အခါကျတော့မဖြစ်နိုင်ဘူးတဲ့အထာကနာဒီလိုဆိုတယ်ဩဒါဓမ္မမိတ်ဆိုလို့ကျွန်တော်စဉ်းစားစရာအဲ့တော့ဒီကဘာမြေကြီးမှာပဲမြတ်စွာဘုရားလေးသိင်ခြင်းနဲ့ကဘာတသိန်းကိုပါရမီဖြစ်သွားတယ်ဆိုရင်ဒီကဘာကြီးကဘယ်တော့မှမပြတ်တဲ့သဘောဖြစ်နေတော့အနိစ္စလက္ခဏာကိုစန့်ကျင်ရရောက်တော့သဘောမကျကျွန်တော်တို့အယူအဆကဒါကျွန်တော်ရဲ့အယူအဆဇာတိခေလို့ပြောတာဟာမြတ်စွာဘုရားဒီဟဲ့ဒီအချိန်အဲ့ဒီသူရဲ့ပတ်ဝန်းကျင်ဆက်ကြဝဠာတိုက်တောင်းမှာလှည့်ပြီးတော့တတ်တော်ရည်ဖြစ်ပြီးနောက်ဆုံးဘုရားပွင့်တော့ဒီကျွန်တော်နေထိုင်ရာဆက်ကြဝဠာမှာလာပွင့်တယ်လို့ယူဆမယ်ဆိုရင်ပို့ပြီးတော့ကောင်းတာပေါ့ဒါကြောင့်မြတ်စွာဘုရားတရားဟောတော့မယ်ဆိုရင်သူဖြစ်ခဲ့ဘူးတဲ့ဘဝဘဝဒီဆက်ကြဝလာဒီမှာရှိနေခဲ့တဲ့နတ်တိပြမာတွေကလာပြီးတရားနာကြတယ်ဆိုရင်ပို့ပြီးတော့အတိတ်ပဲသဘာဝကိုကြနိုင်တယ်ပေါ့ဒါကျွန်တော်ရဲ့အယူဆကိုပြောတာဒါပေမဲ့စာထဲမှာကတော့ဇာတိခေတ္တိကျွန်တော်တို့နေထိုင်ရကဘာဆက်ကြဝလာကြီးနဲ့တပြိုင်နက်တည်းဖြစ်လို့သူ့ကိုဇာတိခေတ္တိလို့ခေါ်တယ်အဲ့တော့ဆောင်းဝဲဖြေလို့ရှိရင်အဲ့ဒီအတိုင်းပဲဖြေရမယ်ကျွန်တော်တို့ပြောတဲ့အတိုင်းသွားဖြေကြတာပေါ့ဒီကြားပါအဲ့တော့ရှိဒါဓမ္မမိတ်ဆွေတို့စဉ်းစားဖို့အာနာခေတ်ညဆောင်ဖျားခစ်နေခေတ်အဲ့အာနာခေတ်ဆိုတာကကျွန်တော်နေထိုင်ရကဘာကြီးကိုဗဟုပြုပြီးတော့ဆက်ကြဝလာဂတိတသိန်းအဲ့ဒါကိုကျွန်တော်တို့ဗုဒ္ဓဘာသာကအာနာခေတ်လို့ခေါ်တယ်သိပ္ပံပညာရှင်ကလက်ခံတယ်ဒါပေမဲ့သူတို့ကတော့တသိန်းမကဘူးတဲ့100 million တဲ့အဲ့ဒီအစုဝေးကိုကျွန်တော်တို့ကတော့ major world system လို့ခေါ်ပါတယ်哦ဒါလေးပဲကွာနေပြတော့အတူတူမြတ်စွာဘုရားတခါဝိညာခေတဲ့ဝိညာခေဆိုတာအနန္တစัจ java လားတဲ့အိဗံပညာရှင်တွေကကျွန်တော်နေထိုင်ရာ galaxy ရဲ့ပတ်ဝန်းကျင် 100 million to world system တွေကနေကျော်ထွက်သွားပြီအဲ့ဒါကိုကျွန်တော်အနန္တဘလို့မှကျွန်တော်ကတွက်ချက်လို့မရတော့ကျွန်တော်သူကအနန္တလို့ခေါ်တယ်သူကအဲ့လိုခေါ်ကျွန်တော်ကလည်းဒါဒီလိုခေါ်တယ်ပေါ့အတူတူပဲလေအဲ့တော့ကျွန်တော်ဘုရားစာအုပ်ဒီမှာတွေ့မယ်ဆိုတော့လောကဓာတ်လောကဓာတ်တရားဆိုတာကလောကဓာတ်ဆိုတာကအင်္ဂလိပ်ဘောဟာရနဲ့သွားပြောမယ်ဆိုလို့ရှိရင်သူကနေတွေလတွေ planet တွေ gas တွေတခြား object တွေကိုအကုန်လေ့လာတော့ကျွန်တော်က cosmology အဲ့ဒါကိုဘာသာပြန်လိုက်ရင်တော့သူကလောကဓာတ်လို့ခေါ်တာပဲတဲ့အဲ့တော့ကျွန်တော်စဉ်းစားစရာကနောက်ပိုင်းမြင့်မို့တောင်တို့ဘာလို့လာတဲ့အခါကျရင်မြင့်မို့တောင်ဤဒီဆက်ကြောင်လိုက်အလယ်မှာရှိ၏လို့စာထဲမှာသူတို့ကရေးထားတယ်ရည်ထားတော့လည်းအဲ့ဒီကဘာလုံးကြီးမှာသူတို့ပတ်ပတ်လိုက်ပြီးတော့ရှာတာမြင့်မို့တော့ရှာလို့မရဘူးအဲအဲ့တော့ဘာပြောလဲဆိုတော့ဒီအရာတွေဟာတဲ့လူတွေမမြင်ရတဲ့အရာမှလို့တဲ့မြင့်မို့တော့ရှိတော့ရှိတယ်ဒါတို့ကောင်းထဲမှာမထားနဲ့တဲ့မင်းတို့ဒီမာလူကျပုဒ်တာလို့ဖြစ်သွားမယ်တဲ့မာလူကျပုဒ်တာဆိုတော့မြတ်စွာဘုရားခင်မှာသူကအင်မတန်စဉ်းစားတဲ့ပုဂ္ဂိုလ်ကောင်းငင်ကြီးပြီးတော့ဒီ
အာကာသကြီးကအစရှိပါလားအဆုံးရှိပါလားဖះရတယ်မြတ်စွာဘုရားသွားမြင်မြတ်စွာဘုရားစိတ်ဆိတ်နေတယ်အရှင်ဘုရားမသိလို့မပြောတာလားသိရင်လည်းမပြောတာလားဘုရားမြတ်စွာဘုရားကပရက်ရှာကြီးပေးနေတာအဲအရှင်ဘုရားတဲ့ဒီတပည့်တော်တို့ဟာတဲ့ဒီကမ္ဘာလောကကြီးအီတာနတီမသိတော့ဘူးလားတဲ့သုံးလည်းသိပါသလားတဲ့သိသည်လေးမဟုတ်မသိဘူးမြတ်စွာဘုရားဘလို့မှဖြေလို့မရဘူးမြတ်စွာဘုရားဘာမှမပြောဘာမှပြောတော့မလူကြခေါင်းနေကိုပြီးတော့အရှင်ဘုရားတဲ့ဓာရီမပြောနိုင်လို့ရှင်တဲ့အရှင်ဘုရားသာသနာတော်မှာတပည့်တော်ယဟန်မဝိတော်ဦးဘုရားတဲ့ဟောဆိုဘုရားတဲ့ပြောတယ် तू ကနဲတဲ့ပုဂ္ဂိုလ်မှမဟုတ်တာ तू ကယဟန်နာဖြစ်မှလေ तू ကညာကသိထက်တာဘာလို့ကြဗုဒ္ဓားတဲ့နင်းနဲ့ငါနဲ့ရတဲ့ဘာမှ agreement ယူထားတာမဟုတ်ဘူးတဲ့နင်းရင်ဟမ်းမွေလည်းကိစ္စမရှိဘူးတဲ့ဒါပေမဲ့နင်ဘာလို့အဲ့ဒါနေနေအချိန်ကုန်ခံပြီးတော့ဒီလောကဓာတ်အကြောင်းနဲ့စဉ်းစားနေမလဲလောကဓာတ်ဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်မှာဖြစ်နေတဲ့ရုပ်နဲ့နာမ်တွေသင်္ခါရတရားတွေကိုနင်လေ့လာတာအဲ့ဒါကိုလေ့လာတဲ့ပို့ပြီးတော့အနှစ်တရားရှိစေမြတ်စွာဘုရားတရားဟောတဲ့တခါယန္နာဖြစ်သွားတယ်အော်မြတ်စွာဘုရားတို့အချိန်ကုန်မခံဘူးသူ့ကိုပြောလေသူကနားလည်မှာမဟုတ်ဘူးလေဟိုသဗ္ဗညုတဉာဏ်နဲ့မြတ်စွာဘုရားအကုန်သိတယ်အဲ့ဓာတွေကိုသဗ္ဗညုတဉာဏ်မရှိတဲ့လူကိုတွားပြီးတော့ပြောနေအချိန်ကုန်မဲ့ရှိတော့မြတ်စွာဘုရားစိတ်စိတ်နေတာမသိလို့မဟုတ်ဘူးသိတယ်ဒါပေမဲ့ငါပြောရင်ဒီကောနားဉာဏ်မီမှာမဟုတ်ဘူးဆိုတော့မြတ်စွာဘုရားအချိန်ကုန်ကိုင်းမှာပြောတာအဲ့ဒီခေတ်ကမာလူကြဗုဒ္ဓဆိုတာအဲ့ဒါလက်ပေါက်ကတဲ့ပုံကိုရှိတယ်အဲ့တော့ကျွန်တော်တို့ကလည်းအခုနည်းနည်းလက်ပေါက်သွားကတ်လို့ရှိရင်အပြောခံရတယ်မမင်းနဲ့တဲ့ဒါမင်းတို့အရာမဟုတ်ဘူးဆိုတော့ငြိမ့်ငြိမ့်လေးနေရတယ်ပေါ့အဲ့အခုငြိမ့်ငြိမ့်မင်းတို့ဒီမှာကြတော့ကိုပြောနေတာကိုပြောရတာဒါတက်ကွာအဲ့ဒါသတိထားဖို့ပါလေစာပေတွေလေ့လာတဲ့အခါကျရင်ဒီစာအုပ်တွေမှာဆိုရဲအကုန်မှန်တယ်လို့လည်းလက်မခံရဘူးကိုဉာဏ်လေးနဲ့ကိုစဉ်းစားပြီးတော့ဖြစ်နိုင်သလားမဖြစ်နိုင်သလားအဲ့ဒါလေးနေစဉ်းစားရတယ်ဘာလို့ဆိုတော့စာရေးတဲ့ဆရာတွေကတခါလေးကြတယ်တတတရားလွန်ပြီးတော့ရေးတာတွေအများကြီးဥမာအဖြစ်ရင်မြတ်စွာဘုရားကကျွန်တော်တို့ရတော်တရားကိုတွားပြီးတော့နိဗ္ဗာန်သူလေမြတ်စွာဘုရားအိန္ဒိယကလားအဲ့တော့နိဗ္ဗာန်သူကနေဟိုဘက်ကနေပြတော့သူ့ကိုတခါလဲဟိုတို့ခေတ္တကဆိုလို့ရှိရင်တော့ဒါတင်တောင်းနေခေါ်တာပေါ့အဲ့တော့ဟိုကနေပြီးတော့ကရတော်တရားရဲ့အဖေအမေဘုရင်တွေကနိဗ္ဗာန်ကနေပြီးတော့ဒီကျွန်တော်တို့သိတဲ့တာမင်းသားရှိတဲ့နေရာကိုသမီးတော်ပို့လိုက်တဲ့ခါမှာစင်တောင်းမင်းတောင်းဟာစင်သားကြီးတတောင်းဆိုတာနည်းရမဟုတ်တော့စင်တောင်းအဲ့တော့အမှန်ကတော့ဟုတ်လားမဟုတ်လားတော့မသိဘူးသူကတွင်စာရေးတဲ့ဆရာကတိတ်ပြီးတော့ကတတ္တာတရားတွေလွန်သွားတဲ့အခါကျတော့သူကအဲ့မှိုင်ထဲ့တော့တာအာဒီစင်တောင်းမြင်းတောင်းစင်ပြူကတောင်းစင်မင်းကဒါအဲ့တိုင်းထဲ့တဲ့အခါကျတော့ကျွန်တော်ကဖတ်လေးဖတ်ကောဟာမဖြစ်နိုင်ဘူးစင်အကောင်နှစ်ကောင်ဆိုတော့တော့များနေပြီတတောင်းဆိုတော့ဟာမြင်းကတတောင်းအဲ့ဒါတွေနဲ့တခါတည်းတတော်သမီးကိုပို့တယ်ဆိုတော့အဲ့ဒါမျိုးတွေဖတ်ရတဲ့ခါကျတော့ခေါင်းထဲမှာအဲ့ဒါတွေအသာဖယ်ထားရတယ်။တခါကြလို့ရှိရင်အဲ့ဒါတွေလွန်သွားတတ်တယ်လေ။အဲ့တော့ဒါလေးတွေတိတ်အရေးကြီးတယ်။အဲ့ဒါတွေကိုအတီးတွားယူလိုက်လို့ရှိရင်ကျွန်တော်တို့ကလည်းအယူဆတွေမှားသွားတယ်။အဲ့တော့ကျွန်တော်ပြောချင်တဲ့ level ကဒီစัจ java လာမှာအခုနမြင်းမို့တောင်းရင်ဒီစัจ java လိုက်အလယ်မှာရှိတယ်ဆိုတော့ကျွန်တော်နေထိုင်ရကဘာကြီးကိုစัจ java လောက်တွားယူဆိုင်တော့ငါးပါးမှောက်ပြီဆိုတော့တင်ပြတဲ့သဘောပါ။ဟုတ်တယ်မဟုတ်တယ်ကတော့ဓမ္မမိတ်ဆွေတို့ရဲ့အယူဆပေါ်မှာမူတည်တာပေါ့။အဲ့တော့ဒီကဘာကြီးကြောင့်နည်းနည်းပြောပြတဲ့အခါကျရင်ကျွန်တော်ကဘုဟုတ္တာလေးနည်းနည်းပြောရမယ်ကျွန်တော်တို့မြတ်စွာဘုရားဟာတဲ့လေးတင်ခြင်းနဲ့ကဘာတသိမ်းပါရမီဖြစ်ရတယ်ဒါကကျွန်တော်တို့ဘုရားနော်ပါရမီဖြစ်ရတာသူကအချင်းအတူဆုံးဘုရားတွေမှာကျွန်တော်ဘုရား၃မျိုးရှိပညာတိကဘုရားဆိုတာလေကျွန်တော်ဂေါရမမြတ်စွာဘုရားဟာဘုရားဖြစ်တဲ့နေရာမှာသူကပညာကိုအတိကလာပြီးတော့ဥစားပေးပြီးတော့သူပါရမီဖြစ်လို့သူပညာတိကဖះအဲ့ဒီဖះတွေကပါရမီဖြစ်မယ်ဆိုအတူဆုံးပဲတဲ့လေးတင်ခြင်းနဲ့ကဘာတသိမ်းပဲဖြစ်ရကျွန်တော်တို့အဲ့ဒါပြီးရင်ဝရိယတိကဖះအဲ့ဒါနှစ်ဆသူဖြစ်ရဝရိယတိကအဲ့ဒီဟာနဲ့ဖះစုပန်တဲ့ပုံကိုယ်တွေဆိုသူကဘယ်အရာမှမဆိုသူကတခါတော့ဝရိယကိုအားဆိုင်ပြီးတော့လုပ်ရတဲ့အတွက်ကြောင့်မလို့အဲ့ဒီဖះတွေကဖះဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်ရှစ်တင်ခြင်းနဲ့ကဘာနှစ်သိမ်းမလေးနေရဟုတ်ရှင်းတင်ခြင်းနဲ့ကဘာနှစ်သိမ်းဒီမှာလေးတင်ခြင်းနဲ့ကဘာတစ်သိမ်းတဏ္ဍဝရိယဆိုတော့ကဘယ်အရာမှဆိုသူကတခါတဲ့အမတန်မကိုဟလာကျွန်တော်တို့တရာတရားများတဲ့အနေနဲ့ဘုရားစုပိုင်တဏ္ဍတိကကြတော့ကျွန်တော်တို့16တင်ခြင်းနဲ့ကဘာနှစ်သိမ်း16တင်ခြင်းအဲ့တော့အယေမရိယဘုရားဒီဘုရားတဏ္ဍတိကဘုရားအဲ့တော့အယေမရိယဖျားပွင့်တဲ့အချိန်မှာကြာရင်အဲ့ဒီမှာဖြစ်တဲ့လူတွေကလေအကုန်လုံးချော့အကုန်လုံးကခါရတဲ့အမှန်ချော့လှအသက်တွေကလည်းပဲဘလောက်ကြီးကြီးသွား18နှစ်အတန်းပဲတဲ့က
ကျွန်တော်တို့လို cosmetic surgery လုပ်ရမလို့သပင်းလေးဆိုးရလည်းမလို့မလို့ကောင်းတာအဲ့တော့ကျွန်တော်တို့လို့ခါဘာမှအလှပြင်စမ်းလို့အကုန်လုံးကချော်ပြီးသားဟောဒါတာတိကဖျားနေကိုပြီးပြီးတော့ဖြစ်လာတဲ့ပုံကိုယ်တွေမှုတ်လို့အဲ့လိုဖြစ်မယ်ဒါပေမဲ့ तू ကပါရမီဖြစ်ရတာ16တင်ချင်နဲ့ကဘာတသိန်းလားတသိန်းပေါ့လေအဲအဲ့လိုသူတို့ဖြစ်ယူရတယ်တဲ့ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ဖျားကတကယ်တမ်းကျတော့ပညာတိကဖျားအမတန်ကိုဒါတော်တဲ့ဖျားလေအဲ့ဒီဖျားရဲ့ဖြည့်ကျင်လာရတဲ့ပါရမီကာလတွေကိုကျွန်တော်ကနည်းနည်းလေးဘုဟုတ္တအနေနဲ့သင်ပြခြင်းလို့ဒါအပြီးမှဆောက်ထဲမှာလည်းမပါဘူးစာဖြည့်တဲ့လူတွေဘာမှစိတ်ဟိုပူစိတ်ပူစရာမလိုဘူးအဲ့တော့၄သင်ချေဆိုတော့ဘာကိုပြောရလဲဆိုတော့ဒါကျွန်တော်ကပြောပြောနေကိုဗုဒ္ဓဘာသာကျွန်တော်လည်းအစားမသိဘူးစောင်းတည်းရှာဖွေပြီးတော့ဓမ္မမိတ်ရှင်တို့ဒါကျွန်တော်ဘုဟုတ္တလည်းသိပါစေဆိုတော့ကျွန်တော်အဲ့ဒါလေးကိုထည့်ထားပေးတာလေ၄အသင်ချေအသင်ချေဆိုတော့အသင်ချေဆိုတာရေးတွက်လို့ရတယ်အသင်ချေဆိုတော့ရေးလို့တော့မရဘူးတဲ့အဲ့တော့မြတ်စွာဘုရားကကျွန်တော်တို့ဒီပင်ကရာမြတ်စွာဘုရားမှာလေသူမေရာရှင်တိကသူကဘုရားစုပန်တယ်အဲ့ဒီအချိန်မှာတော့သူမေရာရှင်တိကကောင်းကင်မှာလေပြန်နေတဲ့လေပြန်နေတဲ့ဇန်သမာဘတ်တွေရထားပြီးသားအဲ့ဒီအချိန်မှာဒီပင်ကရာမြတ်စွာဘုရားကိုကြောက်ပြီးတော့တရားနာလိုက်ယဟန္တာဖြစ်ပြီးတော့ပြိဋိဘံပြုသွားပြီဒါပေမဲ့လို့သူ့မှာမေတ္တာကရုဏာတွေစိတ်ကပေါ်လာတဲ့ခါကျတော့ဒီပင်ကရာမြတ်စွာဘုရားကိုကြည့်ပြီးတော့အမှန်ချင်ညိုတော့โอ้พะย่ะสรว่าดีโลบาล่ะงาแล้วงามางากูหลุยงพี่รอรัตมะรัตโหงาဝင်ตั้วยย่าดาเปดาเมลุงาแล้วเวดีพะย่ะหลุเปดีเมลุญาสอพะย่ะหลุเปตัตวะริโกแกตินตั้วยก้าวมาเปสรเสยเสยจังผิดพี่รอไอ้มาพะย่ะสุปันพะย่ะสุปันเนาะไอ้ดีเมกราญาสอพะย่ะเยอะฉิ่มมาสุปันไลท์ตูอะคาจะดอไอ้ดีกะนี่พี่รอนอกพะย่ะตสุป่วนโพอะศีกุนติญญาพะย่ะป่วนโพไอ้จาเดมากัปปาบองတဲ့တင်ချေတိကအနောက်မှာ၃ညအလုံးပေါင်း140ပေါ့140ထားပါတော့အဲ့ဒီလောက်ကြုံကြာတဲ့ကဘာတွေမှာသူကပါရမီဖြစ်တာအဲ့ဒါကိုမှတင်ချေတဲ့ဘလောက်ကြာလဲဆိုတော့စဉ်းစားကြည့်အဲ့တော့ကွန်တင်ညာဖျားပြီးတဲ့အခါကျတော့နောက်တစ်ခါမင်္ဂလာဖျားဆိုတဲ့အချိန်အတွင်းမှာလည်းအနာသာတင်ချေအဲ့ဒါကိုဘာသာအတင်ချေတဲ့တခါအဲ့ဒါပြီးတော့တောပိတဖျားကနေပြီးတော့အနောမတတ်သည်ဖျားအချိန်ကိုအနာသာအတင်ချေဇေယဇယအတင်ချေတဲ့ပြီးတော့နောက်ဆုံးမှာနာရဒဖျားရှင်နဲ့ဘုရုမုဒ္ဒရာဖျားရှင်ထိကတတင်ချေတဲ့အဲ့ဒီတတင်ချေကအမှန်တော့ရည်တွက်လို့မရတဲ့ကပ်ပါဘောင်းနေကပ်ပါဘောင်းနေအဲ့ဒါမျိုးကို၄ကမြတ်စွာဘုရားကပါမီနေဖြစ်မိတဲ့အပြင်မပြီးသေးဘူးကိစ္စအဲ့ဒီသူမေရာရှင်တိဗျာဒိတ်ခံတဲ့ကဘာရဲ့နောက်ဆုံးပွင့်တော်မူတဲ့ဖျားဒီပင်ကရာဖျားနဲ့ကိုဋ္ဌညာဖျားအချက်မှာဖျားလုံးဝမပွင့်ပဲနဲ့မရွေတက်နိုင်တဲ့ကဘာတွေရာလည်းပဲဘလောက်ထိအောင်ဆိုအဲ့ဒါကိုသေလာအတင်ချေခေါ်တယ်ပေါ့ဘုန်းကကျွန်တော်ပြောခဲ့ပြီနော်အဲ့ဒီလေးတင်ချေတီးပြီးတဲ့အခါကျတော့ကဘာတသိန်းကိုတွက်ရအောင်မှာကဘာတသိန်းကိုဘယ်လိုတွက်တယ်လဲဆိုတော့တဲ့အဲ့ကဘာတသိန်းနောက်ဆုံးသူဟိုဖျားပွင့်ခဲ့တာဘုရုမုဒ္ဒရာအဲ့ဘုရုမုဒ္ဒရာဖျားပွင့်ပြီးတဲ့နောက်မှာသူစာတာဖျားဆိုတော့ပွင့်နေတယ်အဲ့ဒီဖျားနှစ်စုံချာမှာဘာဖျားမှမပွင့်ပဲနဲ့တုံညကဘာကြီးရပဲ9000ရှိမလီ9000တိတိဘာဖျားမှမပွင့်နဲ့အဲ့ဒီမှာသူပါရမီဖြည့်လာအဲ့တော့ပါရမီဖြည့်တယ်ဆိုတာလေဘုရားသာသနာဖြည့်မှာပါရမီဖြည့်ရလို့များသောအားဖြင့်ဘုရားသာသနာနဲ့အပ္ပရိမှာမြတ်စွာဘုရားသာသနာကြီးဒီပါရမီဖြည့်လာခဲ့အဲ့9000တခါသူစာတာဘုရားနဲ့ပြရတတ်ဒီဖះကြမှာကဘာပေါင်းက28199ဖះမခွင့်တဲ့ကဘာတွေအဲ့ဒီမှာပါရမီဖြစ်လာအဲ့ဒါနောက်တစ်ခါဓမ္မတတ်ဒီဖះနဲ့အဲ့လိုသွားလိုက်တာသွားလိုက်တာတခါတဲ့နောက်ဆုံးအခုဒီဘဝမှာဖះမဖြစ်ခင်နောက်ဆုံးခုနှစ်ကဘာအဲ့ဒီခုနှစ်ကဘာမှာလည်းဖះမရှိခဲ့ဘူးအဲ့ဒါလေအားလုံးပေါင်းချလိုက်ကဘာတသိန်းနဲ့တော့လေးတင်ချင်တဲ့ကဘာတသိန်းမြတ်စွာဘုရားပါရမီဖြစ်ရတော့ဘလောက်တိအောင်ပြောမလဲဆိုလို့ရှင်အဲ့ဒီကဘာရင်းကဘာရင်းမှာမြတ်စွာဘုရားဆိုတော့ဟိုသွေးလှူခဲ့တယ်ဆိုတော့ကျွန်တော်တို့တခါတည်းတိုင်းဆေးကိုသွားပြီးတွေးလှူတယ်မလား blood donation မလေးကွာတပိုင်းတော့တူပေးရင်ကွာမလေးငါတော်တော်ဟုတ်နေလက်မထောင်းနေတာအဲ့ဒီမြတ်စွာဘုရားအဲ့ဒီပါရမီဖြစ်တဲ့ကာလမှာသူလှူခဲ့ရတဲ့ဒီတွေးတွေကိုပဲဆုထားမယ်ဆိုရင်အခုဒီကျွန်တော်တို့ကဘာမှာရှိတဲ့သမုဒ္ဒရာ6ဆင့်မှာရှိတဲ့ရေတွေကနဲပါတည်တယ်တဲ့အဲ့ဒါတော့ဖြစ်အောင်အဲ့တော့ဘုရားဖြစ်ဖို့
ပါရမီဆိုတာကအဲ့ဒီလောက်ထိအောင်ဖြစ်ရပါတယ်တဲ့ဆိုတော့၄သိင်ချင်းနဲ့ကဘာတသိင်ကျွန်တော်တို့ဗုဒ္ဓဘာသာကြီးပြောနေတယ်ပြောတာပြောနေဘာမှလည်းမသိဘူးတော့ကျွန်တော်လည်းအဲ့ဒီစာအုပ်ကလေးတွေ့တော့မှအော်ငါလည်းအစမသိခဲ့ဘူးဒါကတော့အလွတ်ကျက်စရာမလိုပါဘူးဒါလည်းလွတ်ကျက်လို့လည်းဟိုမှတ်မိကွာမလွယ်ဘူးလေအဲ့တော့ဒါလေးကွာသိထားပြီဆိုရင်ကိုယ့်ကကိုယ်တော့မှတ်ထားပေါ့၄သိင်ချင်းနဲ့ကဘာတသိင်ကိုရှာခြင်းနဲ့ဆိုတော့ဒီညာလေးမှာတော့ငါမှတ်ထားတာပဲဆိုလို့မှတ်ထားတော့အဲ့ဒါ၄သိင်ချင်းနဲ့ကဘာတသိင်ဘယ်လိုပါရမီဖြစ်ရတယ်ဆိုတာလေးကိုကျွန်တော်တို့ကအဲ့ဒါဘုဟုတ္တအနေနဲ့အခုမှကျွန်တော်ကနည်းနည်းပြန်ပြီးတော့အပြီးတမှာကိုပြန်ဆက်မယ်။မြတ်စွာဘုရားကစัจ java လာရဲ့ definition ကိုပြောပြီးတဲ့အခါကျတော့စัจ java လာရဲ့ဖွဲ့စည်းပုံကိုလည်းမြတ်စွာဘုရားပြောသွားတယ်။မြတ်စွာဘုရားတို့ကဘလောက်တော်ဆိုတော့ပညာတိကဘုရားဖြစ်တော့လောကဓာတ်မှာရှိတဲ့ဟာရောအကုန်လုံးပြည့်တင်တည်တဲ့တော့ဘုရားတို့မြတ်စွာဘုရားအကုန်ပြောသွားတာ။အဲ့ပြောသွားတာလေးတွေကိုကျွန်တော်လိုက်ပြီးတော့နေလိုက်တဲ့တော့ကျွန်တော်တို့မှခေါင်းကမဆက်မဖြစ်ဘူး။ကျွန်တော်တို့အုံတော့ကလိုက်မမိနိုင်ဘူး။မြတ်စွာဘုရားဘာပြောသွားလဲဆိုစပြီးတော့ပြောတာအာကာသကိုမြတ်စွာဘုရားပြောတယ်အဲ့အာဂါဒါကိုအနောက်နိုင်ငံကသိပ္ပံပညာရှင်နဲ့အယူဆနဲ့ပြောလို့ဆိုတော့သူတို့ရဲ့အခေါ်ကယူနီဘတ်စ်ပေါ့ဒါကိုကျွန်တော်အာဂါဒါကောင်းခဲ့အဲ့ဒါသိပ္ပံပညာရှင်နဲ့ယူနီဘတ်စ်တစ်ခုပဲတည်တယ်ဆိုလာစနစ်တွေရှိတယ်အဲ့ဒါကိုကျွန်တော်တို့ space ခေါ်တယ်အဲ့ဒါနဲ့ကြော်ပိုင်းကျွန်တော်ယူနီဘတ်စ်ခေါ်တယ်သိပ္ပံပညာရှင်ဒီနှမျိုးပဲပြောတာမြတ်စွာဘုရားပြောတာအာဂါဒါကို definition နေပြီးတော့ပြောသွားတာပြီးခဲ့တဲ့နှစ်ပေါင်း2500ဘလောက်တော်လဲဆိုတော့ကြည့်အစတာကာတာတဲ့အခုတဲ့ခင်ဗျားတို့ကျွန်တော်တို့မြင်နေရတယ်တဲ့ဟာလာဟင်းလင်းကောင်းကင်ဘီကြီးကိုတဲ့မြတ်စွာဘုရားအဇတာကာသခေါ်တယ်တဲ့တနည်းအားဖြင့်အနန္တကာသအဆုံးအစမရှိတဲ့အနန္တနဲ့အာကာသနဲ့ပေါင်းထားလို့အနန္တကာသအဲ့ဒါကိုပါဠိခေါ်အဇတာကာသအခုကျွန်တော်မြင်ဒါအသိမှပြန်ရှင်းလက်ခံပြီးသားလေသူတို့ပြောတဲ့ universe ဒါပဲပေါ့မြတ်စွာဘုရားငါ့ရဲ့ definition ရတဲ့ဒီလိုလဲရှိနေတယ်တဲ့အာကာသဆိုတာတဲ့ပရိစိဏကာသအပြင်းအပြင်းရှိလို့အကြအလတ်ရှိသွားရင်အဲ့ဒါအာဂါသပဲအခုဒီဝေါ်လီကိုကြည့်မယ်ဆိုရင်ဒီမှာအပေါက်နှစ်ပေါက်ဖောက်ထားတယ်လေတကားပေါက်အဲ့ဒါပြောမယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့ definition ရာအဲ့ဒီတကားပေါက်ဒီလက်နေတဲ့နေရာလေးဒါအာဂါသပဲဟာလာဟင်းလင်းဖြစ်သွားလို့အာဂါသဘယ်လောက်တိကျလဲဆိုမြတ်စွာဘုရားအဲ့ဒီလိုအာဂါသကိုပရိစိဏကာသလို့ခေါ်တယ်တဲ့ဥပမာအဖြစ်တကားပေါက်လို့ပိုင်းခြားကံရအပ်တဲ့အပေါက်ဟုတ်သမျှဆိုတော့မြေအိုးရှိတယ်ဆိုရင်မျိုးကငကောကအမှန်အလုံးဖြစ်ရမှာရှင်ကအပြည့်ဖြစ်တာဒါအပေါက်နေရာမှာဟာသူကဖောက်ထားတော့ဒီနေမှာဟာလာဟင်းလင်းဖြစ်လို့အဲ့ဒီအိုးလေးရဲ့မျိုးရဲ့အပေါက်ကိုလည်းကျွန်တော်အာကာသလို့ခေါ်မယ်ဆိုခေါ်လို့ရတယ်မြတ်စွာဘုရား definition အရာဒါကအာကာသတခါမြတ်စွာဘုရားပြောသေးတယ်ကတိနှုတ်ကတိမှာကာသကတိနာဆိုကတိုင်းကြီးအာကာသကတိုင်းမှာတော့ကတိုင်း7ပါးရှိတဲ့ခါမှာကျွန်တော်အာကာသကတိုင်းဆိုကောင်းကင်ကိုကြည့်ပြီးတော့အာကာသအာကာသဘာမှမရှိဘူးဟာလာဟင်းလင်းအဲ့လိုရှုတာလည်းရှိတယ်ဘောဘဲနဲ့အယောင်ကတိုင်းကျွန်တော်ဒီမဟာဗုဒ္ဓကတိုင်း၄ပါးဟာပထဝီနေသောအာဘောဝါယောအဲ့ဒါကိုကျွန်တော်ရှုမယ်ကတိုင်းကိုရှုမယ်ဆိုရင်အဲ့ဒီရှုနေရင်ねကတိုင်းကိုရှုနေတဲ့ဆိုပါတော့အဲ့ဒါကျွန်တော်ဆိုပါတော့အယောင်ကတိုင်းအာအနီယောင်အနီယောင်အနီယောင်ဆိုချီးနေတဲ့အနီယောင်အဲ့ဒါလေးမှာစိတ်ကငြိမ်ပြီးတော့ဟာလာအနီယောင်အဝိုင်းလေးကိုကျွန်တော်ကြည့်ပြီးတော့ဒါအနီယောင်အနီယောင်ဒါကျွန်တော်ကကြည့်နေတယ်ဟုတ်ပြီဒီနီလကတိုင်းကိုကြည့်နေတဲ့အခါကျတော့စိတ်ကလေးကငြိမ်နေပြီမျက်စိနဲ့မျက်လက်ကနှလုံးထဲမှာအဲ့အနီရောအဝိုင်းလေးကအမြဲပေါ်နေ။ပေါ်နေတာလို့ထပ်ပြီးတော့အာယုံကြည့်တော့အဲ့ဒီမျက်လုံးထဲမှာမြင်နေတဲ့အာယုံပေါ်မှာစိတ်ကဘယ်မှမသွားမနေအဲ့ဒါလို့ငြိမ်နေတယ်။အဲ့ဒါလို့ကျွန်တော်ကကတိုင်းရှူတယ်လို့ခေါ်တာပေါ့။နောက်စိတ်တရားငြိမ်လာလို့ဆောပါတော့ပထမဆန်ဒုတိယဆန်ရလာတယ်။အားပါတော့ပထမဆန်ရလာပြီဆိုရင်သူကစဉ်းစားတယ်။ငါစိတ်တွေငြိမ်နေတာဟာဒီအနီရောဆိုတော့ပညာအာယုံပေါ်မှာမူတည်ပြီးတော့ငါစိတ်ကငြိမ်နေရတယ်။အကယ်လို့ဒါဒီပညာအာယုံမရှိဘူးဆိုရင်ငါစိတ်ကငြိမ်မှာမဟုတ်ဘူး။အဲ့တော့ငါကဒီအနီရောင်ကတိုင်းကိုမိခိုပြီးတော့ငါစိတ်ကငြိမ်နေရတဲ့ကြောင့်မလို့အကယ်လို့ဓာကူများမရှိဘဲနဲ့ငါစိတ်ကငြိမ်နေလဲကောင်းမှာပဲ။ဟောဟုတ်တယ်လေ။သူကဓာကို dependent ဖြစ်ပြီးတော့မှစိတ်ကငြိမ်နေရတော့ဒီဟာလေးကိုအနီရောင်ကငါဖြောက်ပြီးတော့ကငါစိတ်ကငြိမ်သလားမငြိမ်လားငါဆန်းကြည့်မယ်ဆိုပြီးတော့အဲ့ဒီအနီရောင်ကတိုင်းမြင်နေတာကအလုံးဖြောက်ချပလိုက်တယ်။အနီရောင်ကိုသူကအားဆိုင်ပြီးတော့ဒီမြင်နေတဲ့မျက်လုံးထဲမှာမှိတ်ထားပြီးတော့မြင်နေတဲ့အနီရောင်ကတိုင်းကိုမမြင်ဘဲနဲ့ဒါကဘာမှမရှိဘူးဘာမှမရှိဘူးဆိုတော့လွတ်တဲ့ခါကျရင်အဲ့ဒါအနီအောင်ကတိုင်းရနေပြီးထတယ်လို့ခေါ်တယ်ကတိုင်းထတယ်ဆိုတော့အဲ့ဒါကိုပြောတာသူမိမိလက်ရှိရှုနေတဲ့ကတိုင်းရနေပြီးတော့ကဖြောက်ပြီးတော့တခြားတဏျာဘာမှမရှိတာဟာလာဟင်းလင်းကတိုင်းကိုပြန်ရှုတာကိုလည်းပဲအာဂါဒကတိုင်းလို့ခေါ်တယ်တဲ့ဩတော့အာဂါဒကောင်းငင်ကြီးကိုတဲ့ရမမကြည့်ပြီးတော့ရှုနေတဲ့ကတိုင်းကိုလည်းအာဂါဒကတိုင်းခေါ်သလိုမိမိအခြားကတိုင်းကိုပါရဲရနေပြီးတော့အဲ့ဒီကတိုင်းကိုဖြောက်ပြီးတော့ဘာမှမရှိတဲ့အာယုံကိုမှန်းပြီးတော့ဟ
အလားဟင်းလင်းဖြစ်နေတဲ့အာယုံမှန်းပြီးတော့ကြည့်တော့လေအဲ့ဒါကတိနုဒီမှာကတိနုကဒီမှာကာတဆိုအဲ့ဒါကိုလေအာကာတလို့ခေါ်တယ်တဲ့မြတ်စွာဘုရားအတိအကျပြောပါတယ်နောက်ပရိစေတာကာတပရိစေတာဆိုအကျံအဲ့ဒါကတော့ကျွန်တော်တို့ဒီမှာကြည့်နေဒီဘောလုံးလေးတွေမှာထိထားတယ်ဆိုပေမဲ့လို့သူတို့တစ်ခုနဲ့တစ်ခုဂျားလေးတွေရှိတယ်အဲ့ဒါကျွန်တော်တို့ဆေးပညာမှာဆိုရင်ကျွန်တော်ကမိုက်ကရိုစကုပ်နဲ့ကြည့်တဲ့အခါကျတော့ဟာဆဲလ်တွေရှိတယ်တ िश ူတွေလေအာဒီမှာဒီလိုလေးတွေရှိတယ်ဒီလိုလေးတွေရှိတယ်ဒီမှာဆဲလ်လေးတွေအာဒီလိုတွေရှိတယ်အဲ့ဒီအကြာလေးတွေလည်းအာကာသပဲမြတ်စွာဘုရားကကြည့်ပါဦးမြတ်စွာဘုရားဆေးပညာမှာရှိတဲ့ဒါကိုကျွန်တော်တို့ကခေါ်တဲ့ interstitial cell space လို့ခေါ်တာinterstitial ဆိုတာဒီ cell တွေနှစ်ခုကြားထဲမှာအကြာအကြာလေးတွေရှိတယ်။ဒါကိုကျွန်တော်သိပ္ပံပညာကျွန်တော်ဆေးပညာမှာအမလီအဲ့ဒါလေးကိုကျွန်တော် interstitial cell ဆိုကျွန်တော်ကခေါ်တာမြတ်စွာဘုရားလွန်ခဲ့တဲ့နှစ်ပေါင်း2005ပြောထားပြီးသားအဲ့ဒါကိုတို့ခေါ်ခြင်းလို့ရှိရင်လည်းပရိစေတာကာတလို့ခေါ်တယ်အရာဝတ္ထုတွေတစ်ခုနဲ့တစ်ခုကြားမှာတိတွေ့မှုမရှိမဲနဲ့အကြာလက်ကလေးနေရာလေးတွေကိုမြတ်စွာဘုရားအဲ့လောက်ထောင်အကုန်ပြောသွားတာဆေးပညာမှာလည်းမြတ်စွာဘုရားအကုန်ပြောသွားပြီးသားမြတ်စွာဘုရားအဲ့လိုပြောတယ်ပြောတော့ဘယ်မှာပြဿနာတက်လဲဆိုတော့အဲဒီစัจ java လာရဲ့စောက်တီပုံဖွဲ့စည်းပုံကြတော့အယူဆကြတအားကွာသွားပြီဘုရားဗတာရဲ့စာအုပ်ဒီထဲမှာဘာပြောလဲဆိုတော့မြတ်စွာဘုရားလေဓုပေါ်မှာရေဓုရှိတယ်ရေဓုပေါ်မှာမြေဓုရှိတယ်မြတ်စွာဘုရားအဲ့လိုပြောပါတယ်သိဗ္ဗံပညာရှင်တွေကလည်းပဲလေဓုပေါ်မှာရေဓုရှိတယ်ရေဓုပေါ်မှာမြေဓုရှိတယ်ဟောအတူတူပဲဒါမှမဟုတ်ဘလို့ဖြစ်လဲဆိုတော့ဘုရားဘာသာရဲ့ cosmology မှာဒီမှာတဲ့လေဓုကြီးရှိတယ်ယူဆနာပေါင်း9,600မလီဒါလေဓုအပေါ်မှာရေဓုရှိတယ်ဒါလေရေဓုရှိတယ်ရေဓုအပေါ်မှာမြေဓုရှိတယ်ဒါဘုရားဘာသာရဲ့ cosmology ကိုပြောနေတော့ဒါကကျွန်တော်9,600ဒီကတဝက်ဒါကကျွန်တော်က4,800ဒါကြောင့်မလို့ယူဇနာ2,400အတူရှိသောမဟာပြထူကြီးမြေကြီးဘာဖြစ်တယ်ညာဖြစ်တယ်လဲကျွန်တော်ကအဲ့လိုပြောနေတာသူကတဝက်တဝက်စီသွားတယ်အဲ့တော့ဗုဒ္ဓဘာသာကဘယ်လိုယူဆလဲဆိုရင်ဒီလေဓုပေါ်မှာရေဓုတွေရှိတယ်သူကရေဓုဆိုတာသူကယူဆနေတာပင်လယ်သမုဒ္ဒရာလိုရေဓုကြီးတွေရှိတယ်အဲ့ဒီရေဓုပေါ်မှာမြေဓုတွေရှိကျွန်တော်ဆက်ကြပါလားဆာအဲ့လိုနေတာတဲ့ဗုဒ္ဓဘာသာစာအုပ်ကိုပြောပြနေနော်ဆိုတော့ပြန်မေးတယ်ဒီလေဓုပေါ်မှာဒီရေပြင်းရှိတယ်ဆိုတော့ကျွန်တော်ရှာကြည့်တာဘာမှမတွေ့ဘူးတဲ့အဲ့ဒီရေပေါ်မှာလည်းမြေရှိတယ်ဆိုတာလည်းမဟုတ်ဘူးတဲ့ကျွန်တော်တိနေတာကကဘာလုံးကြီးကိုပဲကြည့်ကဘာလုံးကြီးကရေရှိတယ်အဲ့ဒီရေဒီမြေကြီးပေါ်တည်နေရတာပင်လယ်သမုဒ္ဒရာဆိုတော့ရေတွေဟာဒီကျွန်တော်မြေကြီးကခြိုက်ပြီးတော့အဲ့ဒီအခြိုက်ထဲမှာရေပြည့်နေလို့သမုဒ္ဒရာခေါ်တာလေတော့ပြောမယ်ဆိုရင်မြေကြီးပေါ်မှာရေရှိတယ်ပဲပြောရမယ်ဘာလို့ရေပေါ်မှာမြေရှိရဆိုအဲ့ဗုဒ္ဓဘာသာမှာလည်းတို့ကတို့ချင်းချင်းငင်းကြခုံကြအဲ့လိုဖြစ်နေဒါဗုဒ္ဓဘာသာရဲ့ cosmology ဘာမှငင်းမနေနဲ့တဲ့ဒီလိုတို့လိုပဲဟောထားတယ်အဲ့ဒီတိုင်းပဲလက်ခံတဲ့လေဓုပေါ်မှာရေဓုရှိတယ်ဆိုတာဒါပဲအဲ့တော့ဗုဒ္ဓဘာသာစာအုပ်ဖတ်တဲ့အခါကျမျက်လုံးထဲမှာမမြင်ဘူးမြင်လို့ရှိရင်တော့စဘာဝမကြတော့အဲ့လိုပဲမှတ်ထားပြီးဆောင်းဝဲဖြေလာခဲ့ရတာအဲ့တော့မဟုတ်သေးပါဘူးသိပ္ပံပညာရှင်တွေဘာပြောလဲကျွန်တော်သွားကြည့်တဲ့ခါကျတော့သူတို့ကလည်းဘုရားအဆိုအတိုင်းပဲတတိယတည်းပဲလေဓုပေါ်မှာရေဓုရှိတယ်ရေဓုပေါ်မှာမြေဆိုဟာအတူတူပါပဲလားဆိုတော့သိပ္ပံပညာရှင်တွေကြည့်တဲ့ခါသူတို့ကပြတယ်လေဓုဆိုတာတဲ့ဒီမှာကြည့်စัจ java လာကိုဘေးနိုင်ဓာတ်ပုံရဟာဓာတ်ပုံနော်ဒါပကြီးဆွဲတာမဟုတ်တကယ်သူတို့ကလည်းပြောတယ်လေဓုရှိတယ်တဲ့သူတို့ရဲ့အယူဆအတိုင်းဒါကတော့ကျွန်တော်ယူဇာနဲ့တော့ follow မှာပြောနေပါတယောင်တောင်မတူကြောက်လေဒါတော့ထားတော့လေဓုရှိတယ်တဲ့အဲ့ဒီလေဓုပေါ်မှာရေကိုးရင်ခွေးတွေရှိတယ်တဲ့အဲ့ဒီအာကာတာထဲမှာဒီဟာအဲ့ဒါကိုသူကရေဓုခေါ်တယ်ကျွန်တော်တို့ဗုဒ္ဓဘာသာနဲ့ရေဓုလို့ပြောရင်မြေလုံးထဲမှာပင်လယ်သမုဒ္ဒရာရေမြေချောင်းရာရေကိုတွားပြီးတော့ဒိုင်းကနေဆိုမြင်လိုက်တာသိမှမြင်ရရှာရေဆိုတာကတဲ့ပုံစံအမျိုးမျိုးရှိတယ်တဲ့ရေကိုးရင်ခွေးဆိုတာအမျိုးရှိတယ်ရေအနေနဲ့လည်းရှိတယ်လေဓုပေါ်မှာရေဓုရှိတယ်သူကတက်တဲ့တစ်ချက်တစ်ပြလိုက်တယ်ခင်ဗျာကောင်းကင်ကိုမြင်ဘူးလားတဲ့မိုးထဲမှာတိမ်ကြီးနဲ့မဲပြီးတော့တက်လာဒီတိမ်ထဲမှာရေတွေက millions and millions and gallons of ရေတွေရှိတာအဲ့ဒီရေတွေအောက်ကလေရတင်တာလေဟုတ်လေဓုပေါ်မှာရေဓုရှိစားအဲ့ဒါကိုကြည့်လိုက်ရင်ပြီးနေတဲ့ကိစ္စအဲ့ခင်ဗျားတို့ဒါတွေဓာတ်တွေလျှောက်စဉ်းစားနေတယ်လေတဲ့ရှင်းရှင်းလေးကျွန်တော်ကအဲ့ဒါကိုမေ့ထားတယ်ကျွန်တော်မြင်နေပြောနေတာမလေးလေဓုပေါ်မှာရေပြင်းကြီးရှိတယ်အဲ့ဒီရေပြင်းပေါ်မှာမြေတွေရှိတယ်မြေပေါ်မှာလူတွေနေကြတယ်တတ်တော်ရင်ကျွန်တော်တို့ဗုဒ္ဓဘာသာအဲ့လိုယူဆထားတယ်စာရေးတဲ့ဆရာတွေက
သိဗ္ဗံပညာရှင်ကရှင်းရှင်းလေးပြောလိုက်တယ်ခင်ဗျားတို့ဘာတွေအတွေ့အခေါ်တွေထောက်ခေါက်နေတယ်လဲတဲ့ကောင်းဝင်ကြည့်ပါလားတဲ့အဲဒီမှာတိမ်ကြီးတွေမဲတက်လာတယ်အဲ့ဒါရေတွေလေတဲ့ရေတွေခါတဲ့ဘွမ်းကနေပြိုကျလိုက်လို့မိုးရွာတာ heaven opens အဲ့ဒါပဲပေါ့တဲ့ဟုတ်သားပဲဒါပေမဲ့ခင်ဗျားတို့အဲ့ဒါကိုရေလို့မမြင်ကြတိမ်ပဲပါမြင်တာအမှရေတွေတဲ့ကျွန်တော်တို့သိဗ္ဗံပညာရှင်ရဲ့ terms and terms အဲ့ဒါရေတွေတဲ့ဟုတ်တာလေရေတွေပေါ့အဲ့တော့သူတို့ပြောတဲ့ရေဆိုတာကအခုံးငွေတွေရှိနေမှာမွားချာဆိုလဲသူကရေပဲလက်ခံတော့သိဗ္ဗံပညာရှင်တွေတွင့်နေတာအာကာသမှာအဲ့ဒီလေဒုရဲ့အပေါ်မှာရေကိုးရေငွေတွေရှိတယ်အဲ့ဒါရေဒုပဲပေါ့ပါထူးတယ်လေသူတို့ပြောတဲ့သဘောကျတယ်အဲ့ဒီရေဒုရဲ့အတွင်းပေါ်မှာမြေဒုတွေရှိတယ်တဲ့ကြောက်တုံးကြောက်ခဲလေးနဲ့အဲ့ဒီဟာတွေကအဲ့ဒါမြေဒုဆိုတာအဲ့ဒါပဲပေါ့တဲ့ဟောသူတို့ပြောဝင်ရဆိုရင်လေဒုရှိတယ်ရေဒုရှိတယ်မြေဒုရှိတယ်ဒီရေပေါ်မှာမြေအဟိုင်းမှာရှိနေအဲ့ဒီမြေလေးတွေပေါ်မှာကျွန်တော်တို့နေကြတာလေဆိုတော့သိဗ္ဗံပညာရှင်တွေကမြတ်စွာဘုရားနှစ်ပေါင်း2500ပြောခဲ့တဲ့တန်းချာအတူတူပဲကျွန်တော်တို့ဗမာပြည်ဗုဒ္ဓဘာသာရဲ့အယူအဆကတစ်မျိုးဖြစ်ပြီးတော့လာကျွန်တော်တို့မှာပြဿနာတွေတက်နေတာအမှန်တဘာဝအမှန်တိုင်းဟာသူ့ဟာသူရှိပြီးသားဖရာလည်းဒီတိုင်းပြောသွားတာကျွန်တော်က interpret လုပ်တာမှားနေတယ်အဲ့တော့ဒီမှာကလေဓုပေါ်မှာရေဓုရေဓုပေါ်မှာမြေဓုဒီပေါ်မှာကျွန်တော်တို့ကနေကြတယ်ဒါမှမဟုတ်အာကာသကြီးမှာကြတော့အပေါ်မှာလည်းပဲကျွန်တော်ကလေဓုတွေရှိတယ်ဒီလိုလိုရှိတယ်ပေါ့အဲ့တော့သိဗ္ဗံပညာရှင်များအမှန်ကဒီဥစ္စာဒီလိုသာပြောတင်ပါတယ်ဆိုတော့ဒါဖျားဟောတယ်တစ်ချက်တည်းကိုင်နေတာအော်ဒီနေရာမှာပြဿနာပိုတက်တာဗုဒ္ဓဘာသာရဲ့အယူအဆသူကပြောရင်နော်ကျွန်တော်နေထိုင်ရာကဘာကြီးကိုသူကစက်ကြဝဠာခေါ်တာဟုတ်အဲ့တော့သူကအဲ့ဒီကျွန်တော်နေထိုင်ရာအဲ့စัจ java လာကြီးကိုကြည့်မယ်ဆိုလို့ရှိရင်တဲ့ structure နှစ်မျိုးရှိတယ်တဲ့ဗုဒ္ဓဘာသာလေဘာပြောလဲဆိုတော့အဲ့ဒီကျွန်တော်နေထိုင်ရာအခုဘာပါတော့ဒီ planet ကြီးစัจ java လာကြီးကိုတဲ့ရေကနှစ်မျိုးပဲရှိတယ်တဲ့သူတို့ခေါ်ပုံရသီလပထဝီတဲ့နောက်တစ်ခါပန်တုပထဝီတဲ့အဲ့တော့သူကဘာပြောလဲဆိုတော့ဗုဒ္ဓဘာသာအကြောင်းကိုပြောပြမယ်နော်ဗုဒ္ဓဘာသာစာအုပ်ကြီးထဲမှာပန္တုပထဝီဆိုတာရွှွန်မြေတဲ့ယူဇနာပေါင်း 12,000 အဲဒီပေါ်မှာငရဲရှိတယ်တဲ့ဆိုတော့ဒီနေရာလေးဟာဒါသူတို့ပြောပုံရဆိုရင်ဒါပန္တုပထဝီဒါငရဲပြီရှိတယ်လို့ဒါကျွန်တော်ကနောက်ကနေ break ကနေစာအဆိုးနော်စာအဆိုးဗုဒ္ဓဘာသာရဲ့စောင့်တွေမှာသူအဲ့လိုငရဲပြီရှိတယ်တဲ့အဲအဲ့ဒီရဲ့အောက်ကြတော့မှာယူဇနာ 12,000 ရဲ့အောက်ကြတော့မှာတဲ့သီလပထဝီဆိုတာရှိတယ်တဲ့အဲ့ဒါကြောက်ခဲရင်းနဲ့ပြည့်နေတယ်တဲ့အော်အဲ့ဒါလေ12,000ဒါကယူဇနာ2,400အတို့ရှိတော့ဆိုတော့ဒါကိုပြောတာလေဆိုတော့သိဗ္ဗံပညာရှင်တွေကသူတို့ကလည်းဒီကဘာကြီးကဘယ်လို structure ရှိလဲဆိုတော့အမျိုးမျိုးလေ့လာတဲ့အခါကျတော့သိဗ္ဗံပညာရှင်တွေကလည်း structure နှစ်ခုပဲရှိတယ်တဲ့ဟောဖယားဟောတယ်တခြားသေးပဲအာတော်ကြီးတာဒီနည်းလေသဘောကလေဒါပေမဲ့သူတို့ကဘာပြောလဲဆိုတော့ကျွန်တော်တို့နေတဲ့ heavy planet ကြီးဟာတဲ့အပေါ်ရန်နှစ်မိုင်လောက်အကွာအဲ့ဒါကမြေကြီးတွေတဲ့အဲ့ဒီဘောမှာကျွန်တော်ကအိမ်တွေတိုက်တွေဆောက်ပြီးတော့နေကြထိုင်ကြတစ်ပင်တွေပေါက်ကြတတ်တော်ရတွေအဲ့ဒီနှစ်မိုင်အထူလောက်ရှိတဲ့နေရာလေးမှာပဲကျွန်တော်နေကြတာတဲ့အဲ့ဒီအောက်မှာတဲ့အလျံပြောင်ပြောင်တောက်လောင်နေတဲ့မီးတွေတန်ခဲတွေရှိတယ်တဲ့သိဗ္ဗံပညာရှင်ကဟောငရဲပြီတော့တော့မြုံးလေဒါတွေရှိတယ်တဲ့အဲ့တော့သူကအဲ့ဒါကိုသူကဒီလိုလုပ်ပြီးတော့ပြတာဟောဒီနေရာမှာကျွန်တော်ကပြောချင်တာငရဲပြီရှိထက်ကဒီမှာရှိတယ်ဆိုတော့အဲကျွန်တော်စဉ်းစားနေတော့စောင်းတွေဖက်တော့ငရေပြားမလေးတကားမီးတောက်တယ်မီးလျံနဲ့ငရေသားတွေကဘလို့ထိုးတာဒီနေရာမှာဘာမှမရှိတာရှင်းရှင်းဒီနေရာမှာဆိုတော့အဲ့ဒီနေရာမှာအတော်လေးကိုကျွန်တော်ပြဿနာတက်တယ်အဲ့တော့စောင်းထရအတိုင်းဆိုလို့ရှိရင်တော့အပြီးမှာစောင်းတွေတဲ့အတိုင်းဆိုရင်ပန်တုပထဝီမြေအဲ့ဒါရွှေမြေတောင်ကျွန်တော်ကလေယာစိုက်ပျိုးလို့ရတယ်ရွှေမြေဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့ငရေပြားလည်းအဲ့ဒီမှာရှိတယ်ဆိုဒီနားလေးမှာပဲငရေပြားရှိမယ်လို့ယူဆရတယ်ပေါ့ဒီအထဲရတော့လေသူကကြောက်ခဲနေပဲရှိတယ်တဲ့သိဗ္ဗံပညာရှင်တွေတွေ့ရှိချက်ကတကယ်တမ်းပြောရင်မြတ်စွာဘုရားပြောရတဲ့သွားတူတယ်ငရဲပြီးတော့မိတော်မိချင်ဒီမှာရှိတယ်ဟုတ်တယ်အပူချိန်ကဘယ်လောက်ထိအောင်လဲဆိုလို့ရှိရင်တဲ့ကျွန်တော်တို့ကဘာကြီးရဲ့အလယ်မှာသွားပြီးတော့ temperature နဲ့တိုင်းမယ်ဆိုရင်နေမျက်နှာပြင်ပေါ်မှာရှိတဲ့ temperature အတိုင်းပဲ 6000 centigrade ရှိတယ်အရေးပျော်သွားမယ်အဲ့တော့ဒီနေရာမှာတတ္တဝါတွေမရှိနိုင်ဘူးလားလို့မေးစရာအကြောင်းရှိတော့ဟာဒီလောက်ထိအောင်ပူတာဘယ်လိုလုပ်ရှိမလဲအမလီမအဲ့လိုသွားမတွေးနဲ့ဟိုဒေးဗစ်အက်တန်ဘရာရဲ့ဟိုကျွန်တော် planet အသီးပိုင်းရှောက်ကြည့်ရင်ဟိုပင်လယ်သမုဒ္ဒရာရဲ့ကမ်းခြေမှာမြေကြီးရဲ့နေထွက်နေတဲ့ခါတဲ့ဟိုကျွန်တော်တို့ gas တွေထွက်တာ
အဲ့ဒီ gas တွေ block ပူနေလဲဆိုရင် 1000 degree centigrade ရှိတယ်အဲ့ညမှာလက်သွားထွင်းလက်ကျွတ်သွားမယ်ဒါပေမဲ့အဲ့ဒီမှာပစုံလေးတွေရှောက်ပြေးနေတာဟောကြည့် adapt လုပ်ထားတာတော့တတ်တော်ဟာသူ့ရဲ့ကံနဲ့သူဒီလောက်အပူချိန်1000 degree centigrade ရှိတော့ဒီပစုံသေးသေးလေးသူ့ကျတော့ဖွေးလို့ဖြူဖွေးလို့ကန်ကြီးလိုက်လို့ရှိရင်ကကျွေကြမယ်သဘောလေးအဲ့မှာလေပြေပေါ်ပပအဲ့ဒီညမှာရှောက်ပြီးတော့သွားအဲ့ဒီကထွက်နေတဲ့မီးခိုးတွေပါသွားဖြတ်သွားလိုက်ဟာကျွန်တော်ကမျက်စိနဲ့မြင်နေရတော့ဒါဖြစ်ရင်တတ္တဝါဆိုတာသူ့ရဲ့ကံပေါ်မှာမူတည်ပြီးတော့ temperature တွေပါတယ်အတာထားရှိနိုင်တာပေါ့တကယ်တမ်းပြောမယ်ဆိုရင်ဒီမှာ 6000 degree centigrade ရှိပြီမဲ့လို့ငရဲသားတွေသူတို့ရဲ့ကံတွေလဲသူကဒီမှာ survive ဖြစ်နေတာပေါ့ဖြစ်နိုင်တယ်အဲ့တော့သိမှန်ပညာရှင်တွေရဲ့တွေ့ရှိချက်ကလည်းတကယ်တမ်းပြောရင်မြတ်စွာဘုရားတွေ့ရှိချက်တဲ့ဟာတွေတစ်ထည်ရတယ်ကြီးပဲဒါပေမဲ့ဘာသာပြန်ပြီးတော့စာရေးပြီးတော့ပြောထားတဲ့ပုံပေါ်တွေကတစ်မျိုးတွေဖြစ်နေတော့ကျွန်တော်တို့မှဒုက္ခတွေရောက်နေတာအဲ့ဒါကိုကျွန်တော်ပြောပြချင်တယ်အဲ့တော့သိဗံပညာရှင်เนี่ยအဲ့လိုတွေ့တယ်ဟိုကျွန်တော်နေတဲ့ဟာလေးကတကယ်တမ်းကျတော့ပါပါလေးတဲ့အဲ့ဒီအခွန်လေးပေါ်မှာနေနေတာတဲ့အဲ့ဒီကအောက်ကိုတွားလိုက်လို့ရှိရင်တဲ့သူကတန်ကြီးတွေပျော်နေတာတိတ်ပူလုံးအကြီးတယ်တဲ့အဲ့လိုသူကပြောတယ်ဒါသိဗံပညာရှင်เนี่ยအဆိုအရပေါ့တခါဗုဒ္ဓဘာသာဘာပြောလဲဆိုတော့ဘယ်အရာမှမဆိုတဲ့တိမြဲရှင်းဆောင်ရှိရအိဆာလက္ခဏာရှိတော့တဲ့အဲ့ဒီစัจ java လာကြီးဟာတဲ့ပြက်မယ်တဲ့သိဗံပညာရှင်เนี่ยဘုရားပြောတာကိုကြည့်လို့မဟုတ်ဘူးသူကတွေ့ချက်ကြည့်တဲ့အခါကျတော့ကျွန်တော်နေထိုင်ရာဟဲ့ဒီကဘာရောဟဲ့ဒီစัจ java လာကြီးရောပြက်အောင်မှာတဲ့ဟဲ့ဒီ universe ထဲမှာရှိတဲ့ galaxy တွေအကုန်လုံးဟာပြက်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 သွားနေမယ်တဲ့ဟာအဲ့ဒီပုံပေါ်တွေကကြည့်လားအနိစ္စလက္ခဏာကိုတို့ကနားရမလဲလားတို့ပြောနေတယ်အနိစ္စလက္ခဏာအဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာတွေကအနိစ္စလက္ခဏာတာပြောနေတာတကယ်တမ်းကျတော့ဒီကဘာကြီးကအမြဲတမ်းတည်ပြီးတော့နေတယ်လို့သဘောမျိုးဖြစ်နေတယ်အဲ့တော့သိဗံပညာရှင်တွေပြောတာလေးကိုကျွန်တော်တို့ကတော့ကြာအတားလေးထားပြီးတော့မြတ်စွာဘုရားဟောကြားခဲ့တဲ့လက်ရှိပြီးဒီမှာစာအုပ်တွေကကဘာဘလူပြက်တယ်လေဘလူတည်တယ်လဲဆိုတော့လည်းအရင်လေ့လာကြည့်အောင်အဲ့တော့မဟာကတခုမှကျွန်တော်တို့ကအတင်ရှေးရကတ်ဒီလေးခုရှိတယ်လေနောက်ဆုံးဖြစ်တာဝိဝချထာကြီးဆိုတော့ကျွန်တော်နေတာအဲ့တော့ကျွန်တော်ကအရင်မရိယဘုရားပွင့်သွားပြီလို့ရှိရင်အရင်မရိယဘုရားကစနက်ချိန်မြောက်ကျွန်တော်တို့အနန္တရကမှာပွင့်ပြီးလို့ရှင်ဖះမပွင့်တဲ့ကာလတွေဒီကဘာကြီးပြက်သွားတယ်ဖះမပေါ်တော့ဘူးအဲ့ဒီအချိန်ခါကျတော့ဒါကြောင့်ကျွန်တော်တို့ဓမ္မမေရှေတို့ကအရင်မရိယဖះကိုနောက်ဆုံးထားပြီးတော့မှီအောင်ကျွန်တော်တို့ကဒီတန်ត្រာလွတ်အောင်ရင်လွတ်အောင်မယ်ဒါလေးကျွန်တော်တာဝေကယူအောင်မှာပေါ့အဖြစ်နိုင်လို့ရှင်ဒီဖះသာသနာတော်မှာကျွန်တော်ကတမက်တပိုလေးရောက်လှုပ်ထားလိုက်လို့ရှင်မဆိုးဘူးဖြစ်နိုင်လို့ရှိရင်တော့ဒီလောက်ကုန်တော့မှကျွန်တော်တောတာပံဖြစ်အောင်ကြိုးစားနိုင်အောင်ဆုံးပေါ့အဲ့လောက်ကတော့လည်းမဖြစ်နိုင်သေးဘူးလေဒါဖြစ်ချင်တာဟုတ်လားပြောတာကိုအဲ့ဒီလောက်ထိအောင်ကျွန်တော်ကမြန်မြန်လှုပ်ထားမှဟိုစိတ်ချရမှာဘာလို့ဆိုကျွန်တော်တို့ကဖျားလေးစုကိုရှောင်လာပြီနော်အဲ့ကိုယ်တက်တီကိုကတိနေပြီငါတော်တော်ဆိုးတဲ့အကောင်ဖျားလေးစုတော့ငါကြော်လွှားလာတာဒီနောက်ဘုံဖျားပွင့်မဲ့ဟာလေးကအตาလေးကြော်သွားနိုင်တယ်အဲ့တော့အခုနေရငါလှုပ်ထားမှဆိုတော့တာဝေကယူထားမှအဲ့တော့ထားတော့အရင်မိရဖျားပွင့်ပြီးတော့ဘာမှဖះမပွင့်တော့ဘူးဒီကဘာကြီးကဒီတိုင်းနေပြီးတော့ပဲတခါလေလူတွေကဒေါသမောဟတွေကိုတတ်ကြဖះနောက်ဆုံးမှဒီဟာကြီးကပျက်စီးသွားမှာအဲ့တော့ကဘာပြက်ပုံကဗုဒ္ဓဘာသာအဆိုအရအဲ့ဒီခုနကျွန်တော်တို့ဒီတက်တက်ကပ်ပါပေါ့မဟာကဘာတစ်ခုပြီးပြီဆိုလို့ရှိရင်ကဘာကြီးကရေနဲ့ပြက်သလားမီးနဲ့ပြက်သလားအဲ့လိုပြက်နေအဲ့တော့သူတို့ရဲ့စာဆိုအရဆိုလို့ရှိရင်သူကမီးနဲ့ပဲပြက်တယ်အဲ့တော့ခုနကျွန်တော်အန္တရာကလေအန္တရာကကဒီမှာကျွန်တော်တက်ကရှိတယ်ဆုတ်ကရှိတယ်အားကျွန်တော်တွားလိုက်တာဒီမှာ64ခုမြောက်အန္တရာကကိုကျွန်တော်ရောက်ဒီနေရာမှာအရင်မရိယဖျားပွက်တယ်ဒီဟာဆုံးသွားပြီဆိုရင်ကျွန်တော်ကဘာကြီးကပြက်တော့မှာဟောဒီခရစ်ယာန်တွေကပြောနေတယ်လာမယ့်2022ခုနှစ်နိုဝင်ဘာလ30ရက်နေ့မှာကဘာပြက်မယ်အဲ့ဒါရတော့မိတ်ချဘူးအဲ့ဒါတော့တို့ကတို့ပြောနေတာပြောတာလေဒါဟိုဟိုဟုတ်ပါလေကျွန်တော်ဟိုမေယံကလင်ပါအဲ့ဒီဘုန်းကြီးခရစ်စတန်တွေကနေတို့ကလို့ယူဆကျွန်တော်တို့ဗုဒ္ဓဘာသာရတော့အရင်မိရိယဘုရားပွင့်ပြီးလို့ရှိရင်သွားအောင်မယ်ဒီအနန္တရက64ခုမြောက်လဲကြရောအဲ့ဒီမှာကျွန်တော်ကဘာပြက်မယ်ဘာနဲ့ပြက်မလဲဆိုလို့ရှိရင်မင်းနဲ့ပြက်မလားဘာနဲ့ပြက်အဲ့ဒါတော့တို့မပြောဘူးအဲ့ဒါတို့ပြက်ပုံပြက်နည်းကမင်းနဲ့ပြက်လိုက်မင်းနဲ့လောင်ပြီးတော့ပြက်သွားလိုက်ဒါကဘာကြီးပြန်ဖြစ်လာလိုက်အဲ့ဒါတို့ဒါပထမတစ်ချိန်နောက်တစ်ခါဒုတိယတစ်ချိန်ဒီတိုင်းပဲမင်းနဲ့ပြက်နောက်တစ်ခါတတိယတစ်ချိန်အဲ့ဒါလည်းမင်းနဲ့ပြက်အဲ့လိုပြက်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 လာတာတဲ့နောက်ဆုံး9ချိန်မြောက်ထိအောင်မင်းနဲ့ပဲပြက်တယ်ဆက်ကြပါလားမင်းနဲ့ပြက်10ချိန်မြောက်ကြတဲ့အခါကြတော့တဲ့
ရှင်းချင်မြောက်ကြတာသူစာထဲမှာအဆိုရရေနဲ့ပြတ်တယ်တဲ့ရေနဲ့ပြတ်အဲ့ဒါမီးနဲ့ပြတ်တဲ့အခါမှာပထမဆန်း3ပုံအထီအောင်ပြတ်စီတယ်တဲ့ရေနဲ့ပြတ်တဲ့အခါမှာဒုတိယဆန်း3ပုံတဲ့အဲ့ဒီအတိုင်းကိုခုနှစ်ကြိမ်ထပ်ပြီးတော့ဖြည့်အောင်ပါအမလီတစ်ခါနှစ်ခါသုံးခါဒါတစ်ကြိမ်ပေါ့အကြိမ်ကြီးအဲ့ဒါမျိုးခုနှစ်ကြိမ်ဖြစ်တယ်ကျွန်တော်ပြောချင်တာလေဒါလေးကိုပြောအောင်လေကျွန်တော်ပြောချင်တာပထမဆန်း3ပုံအထီအောင်ပြတ်တယ်ဆိုတာလေးကိုပြောချင်လို့သိဗံပညာရှင်တွေကတွေ့တာလေအဲ့ဒီအတိုင်းပဲသိအောင်ဖို့ကောင်းတာအဲ့ဒါကိုပြောပြချင်လို့စာထဲမှာကတော့ပထမဆန်းနဲ့ဒုတိယဆန်းနဲ့ဟာဟုတ်လားမဟုတ်လားအဲ့ဒါသိဗံပညာရှင်တွေကသူကဒါမျိုးသိလို့ပြောတာမဟုတ်ဘူးဒီပြတ်နေတဲ့ဆက်ကြပါလား universe မှာဖြစ်နေတာဆိုဓာတ်ပုံရဲ့ပြီးကျွန်တော်တို့ပြတာအဲ့ဒါဘုရားဟောနေဆိုတာတူနေလို့အဲ့ဒါကျွန်တော်ပြပြချင်လို့အဲ့တော့မီးနဲ့ပဲပြတ်မယ်ဆိုပထမဆန်း3ပုံပွားမယ်တဲ့နောက်ကရှစ်ချိန်မြောက်မှာရေနဲ့ပြတ်မယ်အဲ့ဒါမျိုးခုနှစ်ခါထပ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကနောက်တစ်ခါခုနှစ်ချိန်နေလို့ပွားပြန်တယ်ပွားတော့နောက်တစ်ခါရှစ်ချိန်ကျလေနဲ့ပြတ်အောင်မယ်အဲ့ဒါပြီးတဲ့အခါကျတော့မှလေနဲ့ပြတ်ပြီဆိုတော့တော့ပွားပြန်ရတာအစနဲ့အကုန်ပြန်ပြီးတော့စရမှာပေါ့တဲ့သူကအဲ့လိုပြောတယ်အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာမှာတော့ဘယ်လိုဖြစ်လဲဆိုရင်အဲ့လိုကဘာပြတ်တော့မယ်ဆိုလို့ရှိရင်တဲ့ဒီမှာပြတ်တာပဲဖြစ်ဖြစ်ဟာဒီရေမီးကဖျားပွင့်ပြီးတော့ကဘာပြတ်အောင်မယ်မီးနဲ့ပြတ်မယ်ဆိုလို့ရှိရင်နတ်တွေကကဘာမပြတ်ခင်နှစ်ထောင်မှာလာပြီးတော့တဲ့လူတွေကိုနှိုးဆော်မယ်ကဘာပြတ်တော့မယ်နော်နေတို့ဒါနသီလဘာဝနာတွေပွားချပါကြအဲ့လိုနတ်တွေကလာပြီးတော့နှိုးဆော်တဲ့အခါမှာလူတွေကအဲ့ဒီမှာအတိတ်တရားဝင်တဲ့လူတွေကအဲ့တော့မှနင်းပြီးတော့ဥပုပ်တွေစောင့်မယ်ဟလာအလှဒါနတွေလုပ်မယ်ဒါတွေရှိမယ်အဲ့ဒီပုံကိုရတော့အဲ့ဒါတို့ကတေးပြီးတခြားဆက်ကြောက်လာတယ်မှာသွားပြီးတော့ဖြစ်ရမှာအဲ့တော့အဲ့ဒီလိုအနှစ်တစ်ထောင်ကြားလို့ရှိရင်တဲ့နတ်တွေကလာပြီးတော့လူတွေကိုနှိုးဆော်ပါလိမ့်မယ်တဲ့ဟောဒီမှာကြည့်ခုနကျွန်တော်ပြောရနော်ဆက်ကြောက်လာရင်အလေဒီမြင့်မို့တောင်းရှိဖြစ်ဖို့များတယ်လို့ကျွန်တော်ကအဆိုပြုထားတော့အဲ့ဒီမှာနတ်ပြည်6ဌာတ်ဆိုတာအဲ့ဒီမှာပဲရှိရတခုပဲကျွန်တော်သိထားမှာเนาะနတ်ပြည်6ဌာတ်အထဲမှာတာဝရင်္ဒနတ်ပြည်ကြီးမြေကြီးပေါ်မှာရှိတော့ဆိုပါတော့ဒါမြင့်မို့တောင်ဒါကြီးကဆက်ကြပါလားကြီးပေါ့ဒါအလဲလေဟောဒီပေါ်မှာတာဝရင်္ဒရှိတယ်တာဝရင်္ဒဒီနတ်ပြည်6ဌာတ်မှာမြေကြီးပေါ်မှာရှိတော့နတ်ပြည်ကြီးတာဝရင်္ဒနတ်ပြည်ပဲရှိကျန်တဲ့နတ်ပြည်တဲ့လေထဲမှာပဲသူနေကြတာဒီမှာကကျွန်တော်ကတာဝရင်္ဒယာမာတုတ်တိတာနေမာနတိပရနိမိတဝိသဝတိပြီးတော့ကကျွန်တော်ဇန်နေဆိုရင်ယူဘဇန်နေပြီးတော့ပထမဇန်3ဘုံဒီလိုသွားမယ်နောက်ဒုတိယဇန်3ဘုံနောက်စတုတ္တဇန်9ဘုံအဲဒီလိုတွေသွားကြတာလေထဲမှာတည်နေတော့ဒီမြမားတွေကနတ်တွေကအယောင်နေရှိတဲ့အတွက်ကြောင့်အဲ့ဒီနေရာတွေကတောက်ပြောင်းပြီးတော့ဆက်ကြရာရဲ့အလယ်မှာတောက်ပြောင်းနေတာဟာသိဗ္ဗပညာရှင်တွေကဘာမှမသိသေးဘူးကျွန်တော်တို့ယူဆတာကတော့အဲ့ဒီနတ်ကြီး6ဌာနဲ့မြမားဘုံ20တွေမှာရှိနေတဲ့မြမားတွေရဲ့ကိုယောင်ကိုဝါကတောက်ပြောင်းပြီးတော့အဲ့ဒီလိုဆက်ကြရာရဲ့အလယ်မှာအလဲအောင်ထွက်နေတယ်လို့ယူဆရတယ်ဒါပေမဲ့နတ်တွေပြမာလိဆိုင်ကျွန်တော်တို့တာမန်မျက်စိနဲ့မြင်ရိုးမရှိတဲ့အတွက်ကြောင့်သိဗံပညာရှင်တွေကဘာကရိယာနဲ့ပဲတောက်ပုံရဲ့နတ်တွေပြမာတွေတော့မြင်မှာမဟုတ်ဘူးသူတို့အလင်းအောင်ပဲတွေ့နေတယ်။အဲ့ဒါကိုသိဗံပညာရှင်တွေကနားမလည်နိုင်ဘူးဒီဆက်ကြဝဠာရဲ့အလေတိုင်းအလေတိုင်းဘာဖြစ်လို့ဒီလိုအယောင်တွေထွက်နေတယ်လဲသူတို့မသိဘူးတဲ့သူတို့ရိုးတန်းသားပဲပြောထားတယ်။ဆိုတော့ဆက်ကြဝဠာပြက်တယ်ဆိုတာကျွန်တော်တို့နေထိုင်ရာဒီကဘာလေးဒီဟာလေးကဆိုလာစနစ်လေးကပြက်တာမဟုတ်ဘူးဒီဟာကြီးတစ်ခုလုံးပြည့်တယ်ဆိုတော့ဖះအဲ့လိုပြောထားတယ်သိဗ္ဗံပညာရှင်တွေကသူတို့မှာရှိတဲ့လက်နဲ့ကရိယာတွေနဲ့ဓာတ်ပုံတွေရိုက်တဲ့အခါကျတော့ဟာဒီမှာ universe မှာအဲ့ဒီဆက်ကြောက်လာအလဲမှာမီးတောက်ပြီးတော့ပြည့်နေတာဓာတ်ပုံရိုက်ပြထားတာဒါကကျွန်တော်တို့ကဟိုကွန်ပျူတာနဲ့ဆွဲထားတာတကယ်ဓာတ်ပုံကြည့်ဒီနေရာမှာမြင့်မွန်တောင်ရှိတဲ့ဆိုရင်မီးလောင်တဲ့အခါကျတော့မီးနဲ့ဟာမီးနဲ့ပြည့်နေတာအဲ့ဒါကပထမဆန်း3ပုံဆိုတာပါသွားတယ်လို့ဘုရားကဒီမှာပြောထားတယ်။မင်းရပြည့်လို့ရှင်ပထမဆန်း3ပုံဆိုတော့ဒီမှာဒါလည်းပါသွားပြီပေါ့။ဟောသိဗ္ဗံပညာရှင်တွေတွေ့တာကဘုရားပြောတယ်။ဟောမတူဘူးလား။တူတယ်။တော်တဲ့လူတွေလေ။အဲ့တော့ဟောနောက်တစ်ခါတခြားတဏ္ဍာရီမှာပြက်နေတဲ့စက်ကြောလေးကြည့်တယ်။မင်းနဲ့ပဲပြက်နေတာ။အာဒီလိုဒီဟာတွေပါအကုန်သွားမှာ။အဲ့ဒါကသိဗ္ဗံပညာရှင်တွေတွေ့ရှိချက်ဒါမင်းဖြင့်ပြက်နေတော့စက်ကြောလာတဲ့။တခါဖះဟောမှာရေနဲ့ပြက်တယ်လို့ပြောထားသေးတယ်အဲ့ဒါကိုသိမ့်မှန်ပညာရှင်ကဒီ universe မှာသူတို့တတ်နိုင်တယ်မလားလိုက်ပြီးတော့ဓာတ်ပုံတွေရိုက်တဲ့အခါကျတော့အခြားဆက်ကြဝဠာတွေမှာတဲ့ဒီလိုပြက်တာလည်းတွေ့တယ်တဲ့
သူတို့ကတွက်ချက်ကြည့်တဲ့ခါကျတော့အဲ့ဒီဟာတွေအားတဲ့ဒါကျွန်တော်ရေကိုးရင်ွေလေးဒါရေနဲ့ပြက်တယ်ပြောတာပေါ့ဟောဒီသိဗ္ဗံပညာရှင်တွေရဲ့တွေးရှိချက်ကမြတ်စွာဘုရားပြောတာတွေနဲ့သွားသွားပြီးတော့ကန့်နေတာသူတို့ပြက်တယ်ပြောတယ်စက်ကြပါလားနော်အဲ့ဒီအခွေကြီးတစ်ခုလုံးချင်းစက်ကြပါလားပြက်စီးနေတာကိုသူကဓာတ်ပုံရိုက်ပြန်ထားတာဆိုတော့သူတို့ပြောတာတွေကမှန်တယ်အဲ့တော့မှန်တယ်ဆိုတာကမြတ်စွာဘုရားပြောထားတဲ့နဲ့သွားပြီးတော့အန်ကိုက်တယ်လို့ပြောတဲ့အတိတ်ပဲမြတ်စွာဘုရားပြောတာတွေကသိဗ္ဗံပညာရှင်တွေတွေ့တဲ့လာကိုက်တယ်လို့ကြောင်းမြန်မပြောအောင်ဟုတ်ဘုရားအရင်ပြောထားတာလေအဲ့တော့ဘုရားပြောထားတဲ့ဟာတွေကသိဗ္ဗံပညာသမားတွေလာပြောတယ်လာကိုက်ပါတယ်လို့ကျွန်တော်ပြောတာအဲ့တော့သိဗ္ဗံပညာရှင်တွေတက်တည်ပြထားတယ်တကယ်ကိုဓာတ်ပုံနဲ့မီးနဲ့ပြတဲ့ကဘာစက်ကြဝဠာကိုပြထားတယ်လို့ရေနဲ့ပြထားတဲ့ဟာတွေတော့ပြထားတယ်လေနဲ့ပြတာတော့သူတို့မတွေ့သေးတော့မပြဘူးပေါ့အဲ့တော့ကျွန်တော်ပြောချင်တာကဒီနေ့သိဗ္ဗံပညာရှင်တွေအားသူတို့တွေ့တယ်တဲ့ကျွန်တော်တို့ကဘာကြီးอ่ะဘယ်တော့တော့ပြက်မလဲကျွန်တော်တို့ဘုရားဟောမှာလည်းကဘာပြက်မလဲအတိပ္ပံညာနဲ့သူတို့ကသွတ်တာဘုရားခေါရမဘုရားပြောတာဆိုတိလို့တွတ်တာမဟုတ်ဘူးအဲ့တော့ကျွန်တော်နေထိုင်ရတဲ့ဒီစက်ကြဝဠာကြီးက Milky Way လို့ခေါ်တယ်လीဓမ္မမရှိတော့ကုန်ပြည်လေအဲ့ဒါကိုသူတို့ကျွန်တော် Astronomical Dawn နဲ့ခေါ်မယ်ဆိုရင် M31 နဲ့အဲ့တော့တော်တော်သေးရဲ့ M25 မဟုတ်လို့เนาะအဲ့ဒါအနီးအနားမှာရှိတဲ့အခြားသောစက်ကြဝဠာတဲ့ Andromeda Galaxy ဆိုတာရှိတယ်တဲ့ဟောကျွန်တော်တို့ဒီကဘာကြီးပြက်မဲ့နီးကိုသိဗ္ဗံပညာရှင်เนี่ยဘယ်လိုပြောသလဲဆိုတော့ဒါလေးကိုထူပြလိုက်ကျွန်တော်တို့နေတဲ့ M31 ဆိုတာကြီးอ่ะဒီမှာ Andromeda အဲ့ဒီ galaxy နှစ်ခုပါတဲ့ဆက်ကြောင်လာကြီးမှာလဲပတ်နေတာသူထိတ်တိုက် direction ဖြစ်နေတစ်စက္ကန့်တစ်စက္ကန့်ကြာအတိုင်း -90 နှစ်ခုကနီးလာတာအဲ့ဒါတနေ့ကြလို့ရှင်အဲ့ဒီနှစ်ကောင်ကကျွန်တော်တို့နေတဲ့ Milky Way Galaxy နဲ့ Andromeda နဲ့ကပွားပြီးတော့တိုက်ခိုက်ပြီးတော့ပျက်စီးမှာတဲ့ကျွန်တော်တို့ကဘာကြီးပြက်မစားအဲ့လိုပြက်မှာတဲ့သူတို့ကတော့မီးရေရေတွေဘာမှမပြောဘူးဒီလိုပြက်မယ်တဲ့ဘာဖြစ်လို့သူတို့တွက်ချက်ကြည့်အရာတဲ့ဒီနှစ်ကောင်ကတဲ့လမ်းကြောင်းကတူနေတယ်တဲ့တစ်စက္ကန့်ကိုတဲ့သူက -90 နှုန်းနဲ့လာနေတယ်ဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်ဒီသင်တန်းဆရာတနာကြီးဘယ်လောက်ကဆရာအခုတော့တော်တော်တော်နီးလာပြီအကြောင်းမယ်ဆိုရင်တော့ကြောက်တယ်ဒါမျိုးလို့စိတ်မပူပါနဲ့တဲ့ဘယ်လောက်ကြာမလဲဆိုလို့ရှိရင်တဲ့သူတို့အတွက်ချက်တာနော်ဘယ်လောက်တော်တဲ့ပုံကိုလေးလဲဆိုလို့ရှိရင်အဲ့တော့သူတို့ကဘယ်လောက်ကြာလို့ရှိရင် 5 to 9 billion လောက်ကြာဦးမှာအဲ့ဒီနှစ်ကောင်တိုက်ဖို့ပါဩ 5 to 9 million တော့တွက်ချာနော် 5 to 9 billion ဟုတ်ပြီဟုတ်ပြီအသိမှန်ပညာရှင်က 5 to 9 billion ကြာဦးမယ်တဲ့အဲ့ဒီနှစ်ခုတိုက်ဖို့အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာပညာရှင်တွေကပြတ်ချက်တဲ့ခါကျတော့မြတ်စွာဘုရားအရင်မရိယဘုရားဖွင့်ဖို့ပါခုနကျွန်တော်ပြော 9.76 billion ကြာဦးမယ်တဲ့။ဟော။အဲ့ဒါနီးကတ်တယ်လေ 9.76 billion ဒါအရင်မရိယဘုရားပွင့်ပြီးလို့ရှိရင်ကျွန်တော်ကဘာကြီးอ่ะကျွန်တော်တုံညကဘာဖြစ်ပြီးတော့ပြက်မယ်မလား။ပြက်မယ်ဆိုတော့ဗုဒ္ဓဘာသာရဲ့ပညာရှင်တွေတွက်တာကအရင်မရိယဘုရားပွင့်ဖို့က 9.76 billion ရကြာမယ်။အဲ့ဒါပြီးရင်တုံညကဘာဖြစ်ပြီးတော့ကဘာကြီးอ่ะပြက်တော့မှာ။သိမှပညာရှင်ကသူနည်းသူဟာနဲ့တွေ့တယ်အရင်မိရတော်သူကပြည်တာမဟုတ်ဘူးအဲ့ဒီကျွန်တော် galaxy တစ်ခုလာတိုက်လို့ရှင်အကျမ်းပြင်5 to 9 billion ကြားတဲ့နည်းနည်းပုံရင်လည်းပုံမှာပေါ့အဲ့ဒါမှာကျွန်တော်ကဘာကြီးကပြက်မှာတဲ့ဘယ်တော့အနည်းဆုံးတူတယ်လဲဆိုတာကျွန်တော်ပြောချင်တဲ့ဒီပဲဟာသိစံပညာရှင်တို့တွားပြီးတော့အထင်မသေးနဲ့သူတို့လည်းတပတ်တော့တွေ့တာပဲမြတ်စွာဘုရားကျတော့ပိုတော့အထင်ကြီးဖို့ကောင်းတယ်ပြီးခဲ့တဲ့နှစ်ပေါင်း2500ကျော်ပြောထားခဲ့တာအခုဒီကောင်နဲ့တွေ့ရတယ်တွားပြီးတော့မတူဘူးလားတူတယ်တူတဲ့အတွက်အရန်ကိုတူတာအဲ့ဒါကြောင့်မြတ်စွာဘုရားကတော့ဗာအနေနဲ့ပြောမယ်လို့ကျွန်တော်တို့ပြက်မယ်လို့တော့မြတ်စွာဘုရားကသိမှာပေါ့ဒါပေမဲ့ကျွန်တော်တို့အဲ့ဒီလူတွေဟေးအဲ့ဒီ galaxy နဲ့ပြောရင်ကျွန်တော်ကအဲ့ဒီခေတ်မှာဘာမှနားလည်မှာဘုရားတော့အဲ့လိုမပြောဘူးကဘာတော့ပြက်မယ်သိမှပညာရှင်ကအဲ့လိုတွက်ထားတယ်တဲ့ဆိုတော့ကျွန်တော်တို့ပြောပြချင်တာလေအဲ့ဒါဒါကတော့ကျွန်တော်ကဘာမဟုတ်သေးဘူးတခြား universe မှာရှိတဲ့ဆက်ကြဝဠာနှစ်ခုထိတိုက်တွေ့ပြီးတော့ဘယ်လိုပြက်တယ်လဲဆိုတော့ဓာတ်ပုံနဲ့ပြတာ Andromeda ဆိုတာအဲ့ဒါပဲအဲ့ဒီအကောင်နဲ့ကျွန်တော်တို့เนี่ยထိတိုက်သွားတွေ့ပြီးတဲ့အခါကျရင်ဒီလိုဖြစ်သွားမယ်တဲ့ကြီးတဲ့ကောင်ကငယ်တဲ့ကောင်မျိုးပြီးတော့အဲ့ဒီမှာတစ်ခါတော့အကုန်လုံးခုံခုံတောက်ပြီးတော့သူကဒီ force ကနည်းနာမှမဟုတ်တာလာနေကြတာလေအဲ့ဒါနဲ့ကျွန်တော်ကပြက်မယ်တဲ့သိပ္ပံပညာရှင်เนี่ยအဲ့တော့ကျွန်တော်တို့เนี่ยထိတိုက်တွေ့မယ်Andromeda ဆိုတာအဲ့ဒါပါပဲလေဒါတကယ်ဓာတ်ပုံတွေဆိုတော့သိဗ္ဗံပညာရှင်တွေတွေ့တာကမြတ်စွာဘုရားဟောထားတာ ਨੇ တွားပြီးတစ်ထပ်တည်းတူတဲ့အတွက်ကြောင့်ကျွန်တော်တို့ကသိဗ္ဗံပညာရှင်တို့လည်းချီးကျူးပါတယ်မြတ်စွာဘုရားကတော့ပြောမနေနဲ့ကျွန်တော်ပြောချင်တာဗုဒ္ဓဘာသာမှာတွေ့တဲ့ cosmology ကအဲ့လိုရှိပါတယ်သ
ိဗံပညာရှင်တွေအဲ့လိုရှိပါတယ်အဲ့ဒီနှစ်ခုကြားရတဲ့ကျွန်တော်တို့ဒီလိုတင်ပြပါတယ်ဓမ္မမိတ်ဆွေတို့ကလက်ခဏာမနခဏာဓမ္မမိတ်ဆွေတို့ရဲ့အလုပ်ပဲကြီးအဲ့တော့ကျွန်တော်ကသိသွားပြီဗုဒ္ဓရဲ့ cosmology နဲ့လေ့လာပြီးပြီသိဗံပညာရှင်တွေဟာတထိုင်ထဲမှာကျွန်တော်လေ့လာတဲ့ခါကျတော့ဟုတ်ဖို့ကများနေပြီဆိုတဲ့အခါကျတော့ကျွန်တော်ကဗုဒ္ဓရဲ့cosmology structure ဒီလောက်ကျွန်တော်ပြောပြီးရင်နောက်ပိုင်းမှာကျွန်တော်က30ပုံစပြီးတော့ဆက်ပြီးတော့အပြည့်အမှန်ဆက်ပြီးတော့လေ့လာမှာလေအဲ့ဒါနောက်ပတ်ကျမှကျွန်တော်တွားကြတော့အဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့ဒီပုံတွေကစိတ်လဲစိတ်ဝင်စားဖို့ကောင်းတယ်မြတ်စွာဘုရားပြောထားတဲ့ဗုဒ္ဓ cosmology ပဲပြောရင်ပြင်းစရာကြီးအဲ့တော့ကျွန်တော်ကစဉ်းစားတယ်ဟာသိဗံပညာရှင်အကြောင်းတွေလည်းပြည့်ထားတဲ့လို့ဆိုရင်ကျွန်တော်ကဘုဒ္ဓတာပို့ပြီးတော့ဆုံသွားတယ်နောက်ပိုင်းမှာအဲ့ဒီမှာဒီ30ပုံကဘယ်လိုတွေဖြစ်တယ်ဆိုတဲ့တတ္တဝါတွေ၊နတ်တွေ၊မြမာတွေ၊သရေတွေအကြောင်းလည်းအကုန်သင်ရမှာအမလေးအဲ့တော့မှဓမ္မမိတ်ဆွေတို့ကျွန်တော်ကသရေ expert လေဖြစ်ဦးမှာအဲ့ဒါအဲ့တော့မှကိုယ့်မျိုးတွေလေဟာဘယ်လိုတွေဖြစ်နေဆိုတဲ့ကိုကပြောလို့ရပြီအဲ့ဒါကျွန်တော်တို့ကနောက်ပါမှအဲ့ဒါဆက်ကြတာပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုရင်သိက္ခာပညာရှင်တွေကဘုဒ္ဓဆေဆိုရင်ကောင်းမှာနော်ဒါကြောင့်မလို့ဈာဖြတ်ပြောအောင်မယ်ဒါကြောင့်ကျွန်တော် Einstein လေ Einstein ကတခါပြောရတယ်လေကျွန်တော်ဟိုကအမေရိကသူတို့ဟိုသူမတည်ခင်ကပေါ့သူတို့အဲမှာ conference တူမှာသူလေ့လာကြည့်မြားအဲထဲမှာတဲ့ဘာသာတွေထဲမှာသိပ္ပံပညာရှင်သိပ္ပံပညာနဲ့ compatible ဖြစ်နိုင်တဲ့ religion Buddhism ပဲရှိနေတယ်တချိန်မှာတဲ့ Buddhism မှာတဲ့ထွန်းကားလာလိမ့်မယ်လို့သူထင်တယ်တူပြောတာဒါဒါသူကလည်းအဲ့ဒါ Buddhism မဟုတ်ဘူးဒါကတော့ပြောလို့မရဘူးလေအခုကျွန်တော်တို့ချိန်မေရိုမင်းလက်ထက်မှာလေဒီဆရာတော်ဘုရားကြီးကဟိုနင်းဖြစ်တယ်လေလေဒီဆရာတော်ဘုရားကြီးပြတော့လေဒီဆရာတော်ဘုရားကြီးကဟိုနင်းပါဠိဘာသာသိပြီးတော့တတ်တယ်ခင်ဗျာအင်္ဂလန်နိုင်ငံက Mrs. Rhys Davies နဲ့သူတို့လင်မယားနှစ်ယောက်ကဒီ Oxford ကသူတို့က linguistics တွေသူတို့ကဘာသာရေးကိုအမှန်ကျွမ်းကျင်တယ်ဘာသာတွေနဲ့ပတ်သက်ဆိုတာအမေကုန်လေ့လာတယ်သူတို့ဘာသာစကားလည်းအများကြီးတတ်တော့ပါဠိဘာသာကိုလေ့လာပြီးတော့ကျွန်တော်တို့လေဒီဆရာတော်ဘုရားကြီးနဲ့စာအဆက်အသွယ်လုပ်ပြီးတဲ့အခါကျတော့ပါဠိ dictionary ကိုအဲဒီ Mrs. Rhys Davies နဲ့လင်မယားနှစ်ယောက်ကနေပေါ့ပါဠိဘာသာကိုအင်္ဂလိပ်နဲ့သူလုပ်တာသူတို့ကပါဠိဖွင့်တာပါဠိတွေအဲ့လောက်တတ်ပြီမလို့သူတို့ကခရစ်ယာန်ပဲဗုဒ္ဓဘာသာကိုလက်မခံမောမိုးဆိုလိုတာသိပ္ပံပညာရှင်တွေကဘုဒ္ဓဆင်ဆိုမိုးတို့မြောင်ကျွန်းသွားခြင်း transport လုပ်လို့ရတယ်နော်အဲမရဘူးအဲ့လောက်ပြောင်းသွားနိုင်တဲ့အစွမ်းတို့မှမရှိဘူးမြောင်ကျွန်းကိုသွားနိုင်ခြင်းအခုဒီဘွားမှာရင်ကိုယ့်အကူနဲ့စိတ်နဲ့တော့သွားလို့ရတယ်တေသွားလို့ရှင်တော့ဒီပဋိသင်္ဍစိတ်ကြီး any time ကိုသွားလို့ရဘယ် anywhere ကိုသွားလို့ရတယ်အဲ့လိုဆူတောင်းခြင်းလည်းရတာပေါ့တဘောကဒီလိုဒီလိုလုံးနေနေနဲ့ရင်နေနဲ့တော့သွားဖို့ကတော့ဘယ်လိုမှမလွယ်ဘူးပေါ့အဲ့ဒါတွေကိုကျွန်တော်ကဆက်ပြောနေရင်ပြီးဒီမှာကလည်းသွားမယ်ကောင်းကျွန်တော်တို့ဟောမြင့်မို့တောင်းချောင်းပြောတော့ငါအဲ့ဒါတွေကျွန်တော်အသေးစိတ်ပြောရတဲ့အခါကြောင့်ဒါတွေကတော့ဖြစ်လို့ဒီပေါ့သူဂျင်းနဲ့သွားဖို့ကတော့မဖြစ်နိုင်ဘူးစိတ်နဲ့တော့ခုနကပဋိသင်္ဍစိတ်နဲ့ဆိုတော့သွားလို့ရတယ်ဘယ်လိုလဲအဲ့ဒါကတက်ကြစီရယ်ဆိုတာကျွန်တော်တောင်းချက်ပါရှိရယ်ဆိုတာအသင်ချီပါပြောတာဆင်းတဲ့တန်းလို့ဟိုကသိမ့်တန်းချီဟုတ်ကဲ့အသင်ချီလေကျွန်တော်လေကိုတဲ့ကျွန်တော်ကဆင်းတဲ့တန်းနဲ့ကြသွားပြီကြာသွားပြီးတော့တက်ကြလို့ဆိုရင်သွားအတင်းချေသွားသေးတာအတင်းချေဆိုမရေမတွက်နိုင်တော့အဲ့ဒီမှာပြန်ပြီးတော့ကရှော့ကြလာအောင်မယ်ရှော့ကြလာတဲ့ခါကလူတွေကအနှစ်တသိန်းဖရားအနှစ်ရှစ်သမားအရင်မကြီးကပွင့်လာအဲ့တော့အဲ့တော့ဒီလိုပဲသွားနာလေအတက်ကြအတက်ကြဆိုတော့အတက်ပြီဆိုလို့ရှိရင်အတင်းချေကြီးတက်မယ်ကြာရင်တော့ဆယ်နှစ်တန်းကြီးကြာဒီလိုသွားတာအဲ့ဒါမျိုး64ချိန်ကိုကျွန်တော်တို့ကဟုတ်စားခေါ်တာပေါ့အတင်းချေရကလို့ခေါ်တာပေါ့နော်ဖရားဘုံဘုံကတော့အတက်ကြီးရှိသေးတယ်ရှင်းနေတယ်ဒီမှာအခုကအရင်မရိယဆက်နေချိန်မြောက်ဒီအန္တရာကမှာဖွင့်မယ်လေအဲ့ဒါစူးစမ်းလို့ရသေးတယ်အဲရတာပေါ့အဲ့ဒါဒီဖျားကိုပြီးမယ်ဆိုရင်တော့ရတယ်လေအဲဒါပေမဲ့အခုလိုပုံအနေထားမျိုးနဲ့ဆိုတော့မီးဖို့မလိုဘူးပြန်ရသေးဘူးဒီမှာရတယ်ဆောင်းဖို့ပဲရှိတယ်အဲ့ဒါဆိုလို့ရှိရင်ဘိုးဘေးကတော့ပဲတောင်းပင်းမယ်တော့ဆရာ230ရဲ့235မှာဖြစ်သေးပေါ့နော်တရားပဲဆရာလည်းမပါဘူးမပါသေးဘူးအဲ့ဒါကျွန်တော်တို့ဟိုနေ့မှာဟိုစာလေးဟိုနောက်ပတ်ကျွန်တော်ပြေးပါမယ်ဟုတ်ကဲ့ဒါဆိုကျွန်တော်တင်းနှန်းဆူတောင်းလေးစကြနော်ဟုတ်ကဲ့ပါဘုရားရှင်ကိုရောမြတ်ဟောကြားတော်မူသောဒီကံတနာကျင့်ကိုလေ့လာရခြင်းသင်္ချာပုဇာရာခြင်းသာသောကုသိုလ်စေတနာတို့ဒီ၎င်းအစာဟာရကုသရာခြင်းဟူသောဒါနကုသိုလ်စေတနာတို့ဒီ၎င်းပြီးရုံးတိုင်းခြင်းသာသောဝေယဝိသံကုသိုလ်စေတနာတို့ဒီ၎င်းအခြေတော်တို့အားဖြည့်ရာကုသိုလ်ဟောတိုင်း၌ယံဒီနာချင်းရဲ့တော်ဘုဟုများဖြစ်ရာ
ောင်းပန်ဖြစ်ပါစေတည်းဒီဘုရင်ဘဝဣသိမဘဝဆုံး၌ပရိသတ်ပြိတန်ဉာဏ်၄ပါးနှင့်ပြည့်စုံသောအရဟံတော်ရဲ့ရတ္တဉာဏ်ကြီးစွာသောအထောက်ပံ့ဤဖြစ်ပါစေတည်းဒီယနေ့ပြုစားကြသောကုသိုလ်ဘုရားကကိုဣမစီယမဏ္ဍနေဘဝသောတေတဘုရင်၌ရှိကြကုန်သောလူ၌ဓမ္မသတ္တဝါပေါင်းတို့အားမြာပိဝိပါကုန်၏အာလုံးကြံကြတည်းများအမြာအမြာအမြာပြောကြပါဘောသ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 ာအာလုံးကြံကြတည်းများအမြာအမြာအမြာပြောအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။